ခမဲ့စကားပေါင်း100ကျော်မြမရုပ်ရှင်တွေဗီဒီယိုစကားသစ်စကားကောင်း1500ကျော်မြန်မာနိုင်ငံမှာသက်သာဆုံးစင်းလုံးတနေရာထဲမှာအဝကြည့်နိုင်မယ်မဟာမိုဘိုင်း application ရုပ်ရှင်ကိုမရှိတဲ့နေတွေမှာအခုလို application ကနေကြည့်နိုင်တယ်ဆိုတော့ဟာမိုဘိုင်း application ကမဟာမိုဘိုင်းကနေပြီးတော့မဟာမိုဘိုင်း application ကဟာမိုဘိုင်း application မှာမဟာမိုဘိုင်းမှာကြည့်လို့ရပါပြီရှင်ကြည့်လို့ရပါပြီလို့တင်ကောင်းပါကြပါတယ်ရှင်ကြည့်ရှုအားပေးကြပါလို့ခင်ဗျောင်းကြည့်နော်ကောပြေးမောဗျာနောက်မှာကြားလိုက်လာလားလာကြားလိုက်လာတာမဟုတ်ဘူးမင်းဦးလေးကငါ့ကိုကားကိန်းနဲ့သူ့ရင်ကိုအတော်ပြင်အချိန်ကွက်တီတိုက်ပြီးတော့လွှတ်လိုက်တာနင်းနေနောက်ကြတာနဲ့လေကြားလိုက်လာတာတဲ့ဆိုတော့ငါနောက်ကြားကြိုက်တယ်လို့ပေါ့စီပါစီလုံးမှာဒီမှာမင်းလည်းဖရာတရားတာတပြီးတော့လာနော်ရင်မော်တော်တစ်စားဖြစ်ရင်လည်းကုသိုလ်ပဲကွာဟောခင်ဗျားတမျိုးပါလားဗျာဟမ်ဒီတော့ချင်းကြိုးစိုးတဲ့ပုံစံကြမ်းလိုက်လားဟေးအောင်ကြမ်းတာချောတာဒီမပြောနဲ့ဟာငါမင်းလေးဘာဖြစ်မလို့ပါရှင်မရှင်မလုံးနေရတယ်ဘာလို့မရလဲရှင်ကိုမင်းနဲ့အော်မမေးတဲ့လေတံကွာအပေါ်ကြီးကကိုယ့်ရေကိုပဲဗျာခင်ဗျာဘာလို့ဖေးမလို့ထောင်းရှောက်ရှောက်ခိုင်းနေပါလဲခင်ဗျာဘာလဲတကွက်လူကြီးလားဒီစကားကိုကဲလို့ပြောစမ်းပါလေ
别干别玩嘛了，喂！阿肯，你老娘没搞你女人，哎呦！妈，谁老买你了啦？啊，谁老搞你买你了啦？啊，这个某某样某样上来喏，哈，不要你外面买的人。怎么样了？怎么样了？怎么样了？就是嘛，湖北小来，湖北小来，买来，结果过海边来了。这把钱是吧？这把把留了，先不了，先标上留了啦。还留来呀？留来。你来了嘛？哎，你来几个？怎么样了？怎么样？钱也出来了，结果呢？就钱也出来。要讲怎么样？结果钱一堆的，多少钱呀？就钱不看那个啊？有没有钱的？一日三万没有的，我三万现在没嘛就白嘛嘛没有，哪里？这嘛说来嘞？家说来白家嘛没有，明年嘛先来了，明年进来嘞，要家没有，对了。哦，你来没啦？啊，来了没啦？哈，我没得啥子要酒，晚年，哈哈。好，这特别重要。要加某位呀！哈，哪位？啊哈，哪位？哪位？哪位？啊，哪来？哪来叫助理？哪来？哪叫助理？哪叫助理？对不对？这话你老高不要了吧？谁都不要了。谁问他吧？谁搞的？谁问他的？哈哈，阿弟，你搞的？搞的，搞的。哎，妹妹。明明阿毛，你讲咩啦？你讲咧，你讲咧，我哋直播上听咩咯？你听咩？啊，直播咩？明明阿爽咧，就系明明咧，哇，假啦，哇，妈妈，阿边推啊？咪一个人争啊？阿边啊边啊？啊，我开推啦你。啊，好嘅嘛。好嘅，好嘅。听啊听啊，边个阿妹？做咩咧？我边度闹假咧？我识表咧。哦，阿拉呢边做咧个嘢，都罗忙我多做咗，就攞两个人围上嚟，两万嚟叫佢忙多咧。忙多咧，你没管要，他妈的罗嘛，就攞背包嚟个嘢。好，背包咗就攞嘛，多边怕咧。来吧。看咩啊？看咩啊？先我打开。好点咯，好点。嗯，这都拿不来不啦？啊，来来吧，来来吧，好个吧，好个吧。哎呀，哎呀，就我讲嘛，你冇做这个，那个，那个，那个，好个。我一提到哎呦，就那背包的，就那晒干下表，那么难了，我边做下的，边做下的背下的，那包的包的，就那那汤弄背来的，怕来的，怕。看咩啊？新加坡都叫边来咯？我背干你的。好个吧，背干你的，慢了。哎呦，慢了。嘿，嘿。他背去。他没了，你好，我说话都没烟的，你对我。对了，外面外面了。哦，面白来了，面白了，外面。有眉毛吗？哎，你不要表了嘞？没有表了，没说嘞，表都没有表了。啊？表回来敲到了我，都当包说了眉毛。啊？完了嘞，谁不忘的呀？哦，卢瓜大爷嘞，每个奶奶拍不着，每门楼每面想表呢，怎么叫的？啊，都每门楼每面表了，太没表了，好表子有多少人表了，每门都有了。啊，对的，为了面都表了呗，表嘛不好，今晚拿出来表嘛呗。啊，没弄没嘛的过，都到开了。哦，现在要叫了，乱了了。没有看没表呢，到了表呢呢？表嘛呗。表呢到俺那送的。表嘛呗，表嘛呗。没嘛，我老早没拿了。没嘛，别比别的，这嘛中了没没的木瓜，哼！咱那面上瓜，把阿哥那来一趟趟来搂你们的。开吧，屋里，他得来急了，谁会笑来吧？啊，俺谁笑没？把你俺妈的回来，哈！哎呀，你那个没那个，你俺爱俺我嘛，就你都没有，对吗？俺那就就那没嘛木瓜没，俺俺话的，俺 philosophy， 喏。No?哎呀，咩？没嘛，不老没我来做，别别来看，别别来看。阿哥伊呢？就那那阿哥伊说那个，母伊呢？没都那母伊说，他老在家里吧？留言表，就那没嘛，不老没来说那个，刚路过嘛的哥伊啊。留言表，没把俺背下来，车马出来那么着，马我漂不了，跑车都背的，阿哥伊的哎，来，俺说的呢，没嘛没我们，没来没我们，没来没我们，给多一个。啊，你眉毛的叫俺读那个，可以要么子？你看谁弄这边？对，没谁让你看那里拍来。不过俺读啊，蛮多人底下来是了，不来对，给发来送我了。哎，刘金龙老了没有呢？没有不拉迎接我，哎呀，没了。对吧，屋里啊？这边看，屋里对，得看都在那点事哟，叫我来去那点呢？回来。啊哈哈，那呗，屋里人嘛，来的都多。哈哈哈，给刘子，给叫。慢了，慢了。啊，不留房，说光了，说光。哎，这样，这样，一样吧。在那一米一吧，我们来来来，把你，把你我。喂，这边来。啊，屋里我牛都没得搞嘛。
တက်တယ်ဟာစင်းနေဟဲ့ဟာဟာတော်မလုပ်တာဟမ်တော်မလုပ်တာလေဟာဘယ်ဦးလေးကိုတော့ဟဲ့ဟာမင်းတန်းအောင်ဆောင်ရတာဒါတော့ပေါ်နေတာတည်တယ်ဟမ်မိမတွေကိုတည်းဟာဟုတ်ဦးလေးမင်းတန်းပါငောက်တော့အဲ့ဒါတွေဘယ်လိုလုပ်ဒီနေ့ရောက်နေတာလဲအော်မင်းကပြန်မင်းနေမင်းဝယ်လာလားမဟုတ်ဘူးလားဟဲ့ဗာနေငါရဲ့ခိုင်မာနေတဲ့စိတ်ကိုမင်းရဲရဲလာလို့နေလားဟမ်ဒါလည်းသာလို့လားမရသူမရဟဲ့ဟဲ့မင်းအဲ့ဒါကြီးမားနေဟာကြီးမားမို့ချီချီနေညနော်လက်လက်မကိုင်းနဲ့တော်အတော်မင်းရောနေအခုမှမကြမ်းနေနဲ့ဟာကိုင်းမျိုးညညရနှမျိုးအဲ့ဒါမင်းဝင်လို့လားမင်းတော့လို့လားဘောပေါ့ဘောပေါ့အာကာမင်းရောက်ရောက်ချင်းငါ့ကိုစောင်းတဲ့တခါလဲထိုးလိုက်ရလားအာကာမင်းအချိုးတွေကိုမင်းအကုန်ပြရမနော်မင်းအကုန်ပြရမနော်တော်တော်တော်လေးအာရေတော့ဟိုမင်းတိုက်အကိုင်းစိတ်ကိုထိန်းနော်ကာမင်းဘလို့လို့လိုက်တာလေဟင်ကိုဦးလေးကိုမင်းတက်နေတာကသူခတ်ပါပဲကွာအဲ့ဒါငါလာဆိုရင်လေတစားစီဆွဲဖက်ပြလိုက်မှာသိလားအဲ့ဒါကြောင့်ဒါလည်းဘလို့လုပ်မယ်ဘာလို့ပါမလဲသူကမီးရှို့ခိုင်းနေလေခင်ဗျားမရှို့ရဲ့ဟောတော့ခတ်ပါပဲမင်းဝင်လာတယ်ဒီစီးမင်းလုံးပါလားဟင်ထိတ်မလာဘူးကိုစီတုံးတဲ့ချက်နဲ့မောင်းမောင်းမီးရှို့မယ်မီးရှို့မယ်လေမာတိရာတက်လာလေဖက်တော့ share ပဲเนาะစားကြည့်လိုက်အောင်ချင်းခံဆက်နင်ဟာလေဟဲ့မပစွန်ကြတယ်နဲ့တာအောက်မှာရှိပါတယ်မလေဒီမှာမကြတယ်မကြတယ်လက်အောက်မှာလက်မှာလေဒီမှာကြည့်ပါတယ်အများအပြားတလာပစွန်ကြတယ်မလို့အောက်မှာဖြစ်ရတော့ဟောမသူမဲ့မစားတော့မလို့မမလေးစားရမာတိလေးတက်လက်စားလက်စားလက်စားလို့မလို့ဟာဘူးပြည့်ရလဲအမှတ်တရပေါ်ရောက်ယူပါနော်ဒီဒီလေးပေါ်မှာလေအဲ့လိုအများကြီးတိတက်လို့တူရတူမနေမှာဒီတူမောက်ချစ်စမ်းဟိုင်လေမလေးထောက်လိုက်တော့ဒီကောင်းမြောက်စီတာဒူကြီးကတော့နာဒီစေးတွေကနင်းကငါ့ကိုလာပြီးလက်ဆောင်ပေးစရာလားဒီတော့ဘလို့ပြလို့ဒီအတွင်းရောက်မြောက်လည်းမသိဘူးအေးအဲ့မေကောငါ့နေ့ကိုမေးရမှာဟဲ့မာငါအကြောလည်းမသိဘူးဘာမှလည်းမညို့ဘူးအိကောင်းမပြောနဲ့ဝန်းတော်မချုပ်ဘူးအဲ့ဒါလေလေနေပြင်ဦးတွေကိုပြန်သွားတော့မှနေဖေငါ့အကိုလက်ဆောင်ပေးလိုက်တလားချိုးရင်ဒီတော့ယူယူဒီစေးတွေပေးစရာလားအမလီနေမို့လို့နော်နေတရမှာငါသာဆိုရင်လေအဲ့ဒီစေးပလင်းနဲ့ကပ်ပလိုက်လို့လေခေါင်းပေါက်ပြီးစေးကန်းရောက်နေပြီမဟုတ်ပါဘူးတီလေးတို့ဝင်လာတော့ကလေဒီအချိန်မှာဒါတွေမဟုတ်ဘူးဘလို့မလို့ဒါတွေဒီလေးရောက်နေတာလည်းမသိဘူးသိလို့ပါဟဲ့ဟိုဒီဦးလာတဲ့ကားပေါ်မှာအချင်းများမှားလာလားမသိဘူးနော်ချောလေလက်ဆောင်ထုတ်ကိုလည်းထုတ်လဲထုတ်ပြီးလဲလက်ဆောင်ထုတ်တဲ့ထွက်လာတဲ့ဟာရစာဒူးကြီးရောလေကောင်းပြောက်စေးရောဆိုလေတီလေးတွေ့ပြီးစိတ်တူတာလေမုံမုံတာပဲဆူလိုက်တာဦးလေးလေးဘာထူးလဲဟမ်အိမ်ထဲဖွင့်ကြည့်လာဘလာစီယာတွေဘီးကုန်တွေစလည်းတွေ့လဲတွေ့ရောမီးကုန်ရကြဖြစ်တော့တာပဲအဲ့မှာခါမီးကိုတန်းချုံခိုင်းတာကျင်းကျင်းမှန်နော်လက်ဆောင်တို့နှစ်ထုတ်ကလည်းလာပြီးတူရတယ်လို့လက်ခံတဲ့သူနှစ်ယောက်လုံးကလည်းယောက်ျားမူးနဲ့လူနဲ့မိန်းမမုံနဲ့လူဆိုတော့လေခွိုင်းတက်ဖို့ကွက်တီပဲကိုကလည်းကိုပါပဲကားဘွားဆင်းတဲ့အထုပ်ကိုတေးချာကြည့်ပြီးယူသွားမှာအဲ့ဒါစောရင်တော့ချောမှလည်းပြစ်တော့ပါပါတယ်ဒါကတခုတော့ရှိရချောရင်ဦးလေးနဲ့အန်ဒီတို့ရှိမှာဝင်အနေတိုင်းတက်ဖို့လုပ်လို့ဟာဗောမမဆွေမလွယ်အောင်တော့တီလေးကလည်းအရန်စိတ်ကြီးအောင်အာပြောမနေနဲ့ဦးလေးကလည်းလက်တက်စစ်တကယ်ပူးကလိုက်ညီကလည်းတွေ့လဲတွေ့လဲတကယ်တွေ့လဲတွေ့လဲဟောဘယ်ရဟာရင်တွေ့လာပြန်တယ်လဲကွာကျောင်းဝင်းရတော့စာကြာလာရင်လာဟောဘာမှစိတ်မပါနဲ့ဒီလေးဒီညရဲ့ချောတော့နေကြဟဲ့ဘွားနေကြနေရဆိုပေမဲ့လေယောက်ျားတွေကယုံရတာမဟုတ်ဘူးအမူးနဲ့နှာဘူးတွေကြီးပဲနောက်တကမအေးကိုခေါ်သွားဟုတ်လက်ထက်ပါလေဝင်းကလေอ๋อมวยงาละติดอ่ะบ่เอ้าบ่าแล้วโลเมเนี่ยอ๋อว่าสิยาอ
你帮我按一下嘛，干嘛哈啦？啊，要加油，见面了，对的呢。要加手嘞，先来来目标呢，别动脑，哎，那要不看来，管他不来。嘿，搞一搞几只？嘿，嘿，来，来来来来，哎，咱们别都别露笑多呢。你那么没多少呢？在哪里你们露呢？要加你是啦，暴露别的笑多了搞那么。没听见吗？没搞过，没买起。都叫没多少的，我的那对对，没买几的呢嘛。好，屋里，这种要家里的。哎，要家里不要你啊？那个，你这个欧式的店，南的店去过，喏，要家里下来去，阿家不要你了。你脑袋卡变多少钱？破相好啊，加了。好个宝贝。喂，干嘛去的？白木，你得回来。哦，白木不要你，我来这里这边，阿姨的，黑阿木了。用阿勒，伊嘛干部就培养好多，我用唔到。哎呀，瓜培养无干工，你咪注意下呢。哎，谢吉阳哈，谢吉阳来呀，这里。啊，哎呀，杨啊，你没嘛无你拍了个嘞？你没嘛无你啊？伊呢咪就咪咪搞弄阿表来咪拍了，我跟那个在这呢。哎，开嘛你这死在里面，咪表来讲漏得了。没有，我话唔嘅，伊嘛干部回来哩。哈，哎呀，你嘛没嘛做嘞？刘先生，不要呢，大伯呢？哎，用不着，别让我用了呢。小妹来了，好的，阿刚。哦，小妹，买一点你讲的呢？你讲话的意思，公司有你讲的不啦？哎呀，买一点不打的，你大家这么不给你钱拿，是吧？怎么样？哎呀，你钱什么？妈妈的呢？我在烟片上的，那我不想要公司。他不要嘛？对呀，哎，我们没事不要没？给，阿刘，大家都一起赢啊！买烟片，你妈玩过买一点的。阿大家都乌昂子阿爷，嘟。这样的没阿刚吧？这样烟片嘟嘛？对呀，他玩那玩的什么呀？哎呀，天空那路啊，他的职业就是死了呗。天空北京个天了，喏，天空要多，前几年的现在偏里面了，就听不到呀。大门地里没地来搞了，就来了呀。哎呦，哎呀，没把你笑掉呢，都工地里讲的工地啊，等等，哦，都看完呗。什么呀嘞？屋里那么牛逼了，没嘛毛利哇，你那么没事。啊，嗯，地价是多少？地价是？没地啊，地价没。阿姆嘞，土罗巴土罗，要家里不拉我们，没买不拉我们，买一点罗罗，哎罗，明天还毛，土罗罗是咱们家。哎吧哎吧，好吧好吧，土罗土家天门的呢，叫他哭来就。阿哥耶，你妈来的，哎你意思是阿哥都是什么孬的家？好呗，给给给，好用用。买一点啊，标着来嘛。咱打不打？三百四七，三百的。嗯，那点生意没错呀。够力啊！没买着钱么？比如创业安尼力啊嘞，要钱还做猪猪搞搞片。比如，都弄那样话嘞，一见面的时间骗你钱还做。地方那水啊，家里姑娘姑婶来的。我们嘞哇，我们这的哎，半夜的呀，没弄姑婶没弄的，阿啥事的嘞？我如果哎半夜的，我看上啥了？你见面，好点弄买的啦。不对，姑婶。要家里忙的呀喽，没买忙的呀喽啥？你看到这边没吧？没搞那要家的出息的喽，没搞那没买的出来，谁来拿呗哩？有地皮了的话也表没水，这臭作阿罗蛮木的喏。好的，俺就买表，买点软。好的，臭的，够力啊，够蛮木。搞你的，搞你的，没弄了弄了。他叫我们别忙，叫我们不要那么忙。都一下午啊，都这啥跑出来钱啥，叫他们别忙。表扬你，够力够叫到弄的，没弄呀。叫他们不要，叫他们不要那么忙呀，叫他们别动嘛别了，叫他们别动嘛别了。够力啊呀，都一下午这啥跑出来钱了，没嘛阿罗，我老现在对你没差一点了。嘿。
အခုရိုက်ရိုက်တယ်ဟေ့ရောဘာလို့ရိုက်ရလဲမင်းရောတာလေးရတဲ့ဘာမှမရှိတယ်အခုကြီးဘယ်မင်းမလေးရိုက်တာလဲမင်းရတဲ့ဘာရှော့သွားနေတာမင်းမရိုက်တယ်တော့ဟောမင်းကလည်းမင်းမလေးအလုံးဖလာပြီးမုန်းနေအောင်ပြောတာအော်ရှင်းရှင်းပြောပြီးတာပဲကွာဖတ်ကြည့်လေလေဘာထုတ်လို့လဲသူချစ်သူတစ္ဆာဖောက်တာကိုခံရပြီးတဲ့ဝါလေပြင်ပလောကနဲ့အဆက်အသွယ်ဖြစ်ပြီးအင်းနွေးမုတ်ကလမောင်ဖြစ်သွားတော့ပါပဲကလမောင်လို့နေပြောတာနော်ဟာဟာမဟုတ်လေအဲအင်းနွေးမုတ်တရုံမမမရှိဘူးအင်းနွေးမုတ်ကလမောင်ပဲရှိရလေအဲ့ဟဲဝါလေယောက်ျားတဲ့အကုံလုံးကအတူတူနဲ့အနုံနုံကြီးပဲဆိုပြီးအားလုံးဆွဲချက်တင်လိုက်ကြတော့ပါပဲအေးအဲ့ဒီအစွဲတွေကိုမင်းတို့ခစ်လူငယ်တွေကခစ်အမြင်ခစ်အတွေးနဲ့စိတ်ကူတာပြုလို့တော့လိုအပ်တာပေါ့အဲ့လိုကူတာလိုက်မှငါနဲ့မအေးသေးတာလဲပွင့်လင်းနေရတော့မှာပေါ့ကုစိဟေးခင်ဗျားနဲ့မအေးသေးတာအော်โอ้มาอีเดียเนี่ยเหรอล้อๆเสียเหรอล้อๆเสียป่ะโอ้มายูกิซ่านอกมาป่ะโหอกูล้อๆเสียอ่ะดิมะมะลีเนี่ยอู้อ่องเสียเนี่ยแม่ๆอเซนดิบ่เยี้ยจิดิโหตรุเนี่ยอเซนดิบ่ด้วยเลยช้อเนี่ยอากาวอ้าปุ๋มเนาะโหตรุเนี่ยแม่ลีอเซนดิตัวอ่องดิตูเยตูมะยาจู้ซาไปจ๋ามาเนาะจนเนี่ยก็อ้ากูเนี่ยเนาะ2รอบอ้าเนี่ย4รอบอ่ะไม่ดูเนาะตะบอปอกพี่လူတွေကတော့စုံပါခင်ဗျာအစည်းအဝေးစမယ်ဆိုရင်စလို့ရပါပြီခင်ဗျာကျူးစားရတယ်တာဟုတ်ကဲ့ပါဒါကလူစည်းဝေးခေါ်တာတော့အိမ်ရှိအိမ်ကမျိုးသမီးတွေနဲ့ငါတို့နဲ့ဆက်ဆံရေးချင်တယ်ဒေနီရှားပူပူကြီးတင်းမာလာတဲ့ပြောစရာရှိကိုခေါ်လိုက်တာဖြစ်တယ်ကိုကြီးနော်ကိုကြီးလူလူရတယ်ဟုတ်တယ်ပဲရှိတာဟာ။မဆက်ပဲစီဝင်မှာလား။လူကရန်သူဟာငါတို့ရဲ့လက်တကန်းအကွာမှာရှိနေတယ်။အဲ့တော့မိမကြီးမဟုတ်အကိုကြီးလက်တကန်းဟဲ့ငါဥပမာပြောတာလက်တကန်းမင်းမနောက်နေဘူးလားမနောက်ပါဘူးကြီး။လက်တကန်းအကွာမှာရှိနေတယ်။ငါတို့အချိန်မီတက်ခိုင်းနေတယ်ချုံခိုးပြီးလဲတက်ခိုင်းနေနေ။နိုင်ရန်ခိုးပြီးလဲတက်ခိုင်းနေ။အဲအိမ်ထဲကနေချောင်းတွေတက်ခိုင်းနေ။အေးငါတို့ဘကသတိမလဲ။စီငါတို့ဘကစီတာ။အဲသူတို့လိုပဲတန်ရန်နေဥဒတိုင်းနေဒတိုင်းကြီးတွေငါတို့ချက်မှန်။ဟုတ်ကဲ့ပါ။ဘာဒီချက်မှန်လဲဆိုမင်းတို့ဘာလို့။အမျိုးလိုက်။ဟုတ်ကဲ့ပါ။ဟိုဘာလုပ်မယ်ဆိုတာအကုန်ကြီးကလမ်းညမှာ။ကျွန်တော်တို့အားလုံးလိုက်တာကိုအသက်ပါပဲ။အေးနံပါတ်1အရင်ရဟာဒီမစကားတလုံးမတော်ပြောဟုတ်ကဲ့ပါနေမိမတွေဟာငါတို့ယောက်ျားတွေကိုဒုက္ခပြုအခွင့်အရေးအမြဲတမ်းစောင့်နေတယ်ဆိုတာအမြဲတတိရှိဖို့လိုတယ်ဟုတ်ကဲ့ပါနံပါတ်3ငါမသိပဲငါမရှိပဲအဲ့ဒီမိမတွေကိုမင်းတို့သွားပြီးစကားပြောရင်ဖတ်တယ်မင်းတို့ကြီးလေးတဲ့အပြစ်တန်ပေးမယ်ဟုတ်ကဲ့ပါညာဘိုးစင်ခင်ဗျာမင်းကပြောလိုက်ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်မင်းလုံးနေတယ်လို့မင်းကြက်ကြက်သတိထားတော့ဟုတ်ကဲ့ပါဟဲ့အမမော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 ပြောကဲခုငါပြောတဲ့အားလုံးမရှင်းတာပါရှိတယ်ဟုတ်ကဲ့ပါဟဲ့အမမောမရှင်းတာဘာမှမရှိပါဘူးခင်ဗျရှင်းပါတယ်အကိုကြီးမင်းရောအော်မရှိပါဘူးလေဘာမရှိじゃんအားလုံးရှင်းပါတယ်အဲအားလုံးရှင်းတယ်ဆိုရင်ပြီးရတယ်ကဲအောင်မင်းကခန္ဓာယူပြီးတော့ကျင်ညာပါရခန္ဓာကျတော့နင်တို့လေဘူရာကြီးဥအောင်စရာမျိုးလုံးကြည့်ကြစမ်းမလေးမလေးဥအောင်ပြန်မလေးအခုပြောတာမဟုတ်ဘူးလေအဲ့ဒီဘူရာကြီးရဲ့မျက်နှာကိုနင်တို့မျက်လုံးတွေကပြန်မြင်အောင်ကြည့်လို့ပြောနေတာအဲ့ဒီဥအောင်စရာကိုကြည့်ရတာလေတော်တော်ကိုညံနေညံနဲ့များမဲ့မျက်နှာမျိုးဟဲ့အမလေးမမလေးရဲ့ညံနေညံနဲ့တွေဘဲကမလဲညံ crazy color ညံ technical color အော်ဘာလာပြောနေတာလေမငါစကားမဆုံးသေးဘူးသိချာနားထောင်เออไอ้บูรายน่ะมาနေတယ်ပိမ့်မိရှေရှေမဲမဲ66မျက်နာကိုလေအလဲကောင်းတွေကားဖြတ်တိုက်ထားတဲ့ရုပ်နဲ့လူမျိုးအေးအဲ့ကောင်မြောက်ထိုးပင်ငေါ်တမပြီးတော့
ပိုးဟပ်ဖြူလို့မျိုးသပင်ထောင်းထောင်းထောင်းနဲ့ကောင်းပါလေအပေါ်လုံးဝမကြုံငါကတော့လေတယောက်မှမကြည့်မရဘူးဟာမမလေဟိုဦးအောင်ဇေယျကိုဘူဓာကြီးလို့ပြောတာမမလေးမှန်ပါတယ်ဒါမှမဟုတ်လေဟိုဂျာနဲ့မြောက်ကတော့မမလေးပြောသလောက်သိဆုံးမဲ့မထင်ဘူးနော်ကျွန်တော်ဟုတ်တယ်အမေမေမေဘာဟုတ်တယ်လေဘာဟုတ်တယ်လေနင်တို့လေနော်ယောက်ျားတွေကိုရှော့မတွေ့ကြနဲ့ဟွန်းအဲ့ဒီနှစ်ယောက်ကလည်းအဲ့
เนาะไอ้ไอ้อ่ะหลูนี่เนี่ยบาจ้องกิษาเว้ยชิชิลงมาไม่ปัดตะเนี่ยด่าเว้ยด่าล่ะเนี่ยเนาะเนี่ยซะเสียดูตะบิวเลยบาโหเนี่ยเหรอเลยอะยังแท้ปูพี่อะนี้ไทปี้ปูเลยเนาะฉอตองจังเลยจ้ะเอามากว่ากูเล่าดาวฉันไม่ดีล่ะฉันจะมาอยู่แค่ไหนบ้างเดี๋ยวเลยกูมาคว้าตามีจะกลับไปแล้วจีบโอ้สมัยขวสมัยแล้วมันสวยเนี่ยจะมาเชื่อสักสวยเนี่ยไม่เอาบุนี่แต่ฉันมาแก่ลงเนี่ยเล็บปุ๊บเล็บจะไม่เนี่ยหรอกมาเปลี่ยนเลยเปลี่ยนซะเล่าเฉยที่อยากจะมาอุล่ะไม่จะกลับไปจีบเหรอไม่เนเน่ลงลาบีเนี่ยเลยฮะลงลาบีไม่เอาฉันกะเล่นแล้วไม่เอากะลาแล้วไม่เอาไปเอาได้ใจเลยเดี๋ยวตีเลยเฮ้กะเล่นเนี่ยกะลาบาลูกคอยเนี่ยบาผิดเลยกูไม่ใช่นะกูคอยเปล่าบาผิดเลยเปล่าหรอมาမတီးခံနေတော့အကောင်းထင်းနေတော့ငါဒေါသထွက်လာယောက်ျားတော့မိန်းမတော့ဘာတော့နားလဲအောင်လှုပ်လဲနေတာလေအရှင်ယောက်ျားမို့ကျွန်တော်အကြောက်မပြထင်နေတယ်လာလေထိုင်ပြီးလာပါလေဘာလို့ရှင်းလဲလဲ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 မိန်းမလည်းကိုရဲအောင်လက်တစ်ဖက်နဲ့နိုင်နေလားလေလက်တစ်ဖက်မကောက်လက်တစ်ဖက်နဲ့လာလေလာလေလာလေမိန်းမနဲ့မပတ်သက်ချင်တော့ကိုယ့်ကိုယ်ရဲဇလန်းမျိုးစုံလာခင်းပြီလားစသူ့မြန်ဇလန်းမျိုးရိုစရာကြီးတော့ဒီမှာဒီကလည်းလေလေမလို့ချင်းတော့အပူမရှာတဲ့ဒီရွက်ကြီးနေနေတာလေလုံးကျမထမိန်တစ်ခါပြင်ဝတ်လိုက်တာနဲ့ရှင်းတဲ့ဆယ်စားတာရဲ့ယောက်ျားရဲ့လေအိမ်ရှင်းကလူထောက်ဝင်နေရမှာပါရပြီးရွေးလို့ရတယ်မှတ်နေလေအဲအပုပ်ပွားရရမလဲသိပါလားသိပါလားဒီမှာယောက်ျားကောင်းမောင်းမောင်းတောင်ကြားဘူးလားဟာမိန်းမကောင်းလေယောက်ျားတောင်းကိုခေါ်ခိုင်းလို့ရတယ်ဟာကြောက်နေမလို့ဆောဆောရှင်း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 တယ်ဟာကြောက်နေမလို့อังลีเล่นเลยครับขะเหมี่ยเลยแล้วตุ๊เมียชาชิมากวนไล่กวนไล่นี่ไม่บ่าลงเนี่ยแหละฮะตุ๊ตุ๊เมียบ่ครับตุ๊ชุบโชงเลยอ่ะครับฮะเมอูลีเนี่ยเมปยัตนาเตะออกลงนี่ล่ะนะฮะเมอกูนี่ตีบ่ไม่รู้หรอกเฮียไม่ตีบ่ครับไม่ตีออกนูไม่ยอมเลยเนี่ยชุบเนี่ยบ่ครับขะเหมี่ยเลยเฮ้ยหนีเก้เป้จีมาเมปยัตนาออกมีกว่าทุ่มมาชาแน่เนาะลาป้อมมั้ยล่ะฮะมาลาบิลาบิชุบลาบิฮะชุบเป้ตั้วจักมื้อเลยเท้ดำหลอกว่าก็รอเมียกูแล้วบ่ลงนี่จ้าช้องนี่ล่ะเฮ้ยเล่นพ่อบ่โชว์โหลซ่องนี่ล่ะบ่กิซาโอ้กิซาอึดๆတော့ไม่ใช่ป่าวโหตะนี้อ่ะบะเด็นป้าอ่หมักกั้วตากิซามานี่อูลีเนี่ยช้องอันนี้เลยโหลปฏิญาณขึ้นจ้ะไอ้มาอูลีบักก็นี่ภิยจน
ဦးလေးကြိုင်လိုက်ပြီးပြောပြရတော့တောက်မှန်တယ်လို့အော်အဲ့ဒီကိစ္စတော့လားအဲ့ဒီကိစ္စတော့ဆိုလို့အဲ့ဒီနေရာလေးမအေးတရားတော့လေမမလေးအကြိုက်လိုက်ပြီးတော့ပြောလိုက်ဆိုလိုက်ရတာလေအဲ့ဒါလေးပြောမှဆိုမှရှင်လေမအေးတရားတော့တောက်မှန်ပါတယ်လို့နော်ချောင်းနော်အားရပါတယ်ဗျာဟိုကျွန်တော်တို့ကလေအဖိုးကြီးကြိုက်ဖောလိုက်အီးတို့ကလေအန်တီကြိုက်ဖောလိုက်ဆိုတော့ဘောလုံးစကားနဲ့ပြောရင်ဇီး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 ဟောပါတယ်ကွာကတော့ကစိန်းတို့လည်းကြိုးပြီးပြောထားအောင်မယ်နော်ဟုတ်ကဲ့ဟုတ်ဒီလေးနဲ့ဦးအောင်ဆရာနဲ့လေအဲ့လိုဆိုနေပြဿနာတောက်ပါပဲအဲ့ကြောင်ထိုးရောလေဖုန်းနေအောင်ပါနော်ဟုတ်တော့ရပါတယ်ဗျာအားလုံးကမိစဉ်ကြည့်ကနေလဲမင်းသမီးမင်းသားတွေပဲဟိုဘယ်လိုပြောမလဲနားလည်မှုရှိပြီးသားပဲဟဲ့ဖိုးစင်အာကာဗျာဘာခေါ်နေမကြောက်လားဟုတ်ကဲ့ကိုကြီးမင်းတင်းနေထိုင်ကြကုန်တော့ဗရာကြည်လင်ပါမရှင်ပေါင်းလို့ခင်ဗျာဒါဘာသာရေးအလူကံမဟုတ်ဘူးလေရပ်ဖို့အတွက်နိုင်မင်းတင်းနေထိုင်ကြကုန်တော့စေတနာရှင်အလူရှင်အလူမပေါင်းလို့ခင်ဗျာကျွန်တော်များရပ်ဖို့အတွက်မှာအလင်းခစ္စာကြည့်တဲ့ဖွံ့ဖွဲ့အတွက်တရားတရားနည်းများမဆိုကုသိုလ်တော်များပါဝင်အလူငွေများထက်ဝင်လူတန်းပါရန်နိဗ္ဗာန်အကျိုးမျှော်လို့နှိုးဆိုအလူငွေများထောက်ဝင်လူတန်းနိုင်ပါတယ်ခမဒီစပါဟေးအော်တာမိုက်လည်းမမိုက်ဘူးဩမင်းကလည်းငါအော်မယ်ငါအော်ခြင်းလို့မိုက်ကိုအရင်ယူထားတာငါအော်ပြီးမှမင်းအော်ဟေးဟေးအော်တာကြီးပါနေတာဟုတ်ဟေးမှားပြီမဲ့ဒါရာဇုံးမှုကျူးလွန်တာမဟုတ်ဘူးနော်ပြင်အော်လို့ရတယ်အားတော့ပြင်အော်ရပ်ဘွယ်အတွင်းမှာမိသိနေတဲ့ညကုန်တော့တေသနာရှင်အလွတ်ရှင်အလွတ်မပေါင်းလို့ခမကျွန်တော်တို့ရပ်ဘွယ်မှာညာအလေးရဖို့အတွက်စာမြန်းများဖတ်ဖို့လိုပါတယ်ခမဒါကြောင့်မလို့ကျွန်တော်တို့စာကြည့်တဲ့ဖွံ့ဖွဲကြီးမှာအလူတော်ငွေများကိုထက်ဝင်လူတန်းပြီးပေးကန်စွန့်ကျဲပေးဟာဒီကမင်းအလူခံရတယ်မတူဘူးဟမ်မင်းရဲ့တလောက်သားတောင်းနေတယ်လို့ပဲဟာပေးငါအော်မယ်ဟာတို့ကမအော်တဲ့အရင်ခလုတ်ဖွင့်အောင်ခလုတ်ဖွင့်အောင်ဟုတ်ကဲ့ခင်ဗျာပညာရွှေဩလူမခုံးပညာရဲ့ရဲ့ပွဲလေတင်းဆိုတဲ့စကားအတိုင်းပညာဆိုတာဟာအင်မတန်ကိုတန်ဖို့ကြီးမားလွန်ပါပါဟဲ့ဟဲ့အဲ့လေမစာမရှိဆိုတဲ့ဇာတ်အတိုင်းပညာဆိုတဲ့အရာစောက်ထဲမှာရှိပါတယ်ခင်ဗျအဲ့ဒါတို့အခါကရိုးသက်တင်မြတိုးတက်ရဖို့အတွက်အိမ်တိုင်းမှာစောက်တောင်းရှိနေတယ်လို့ကျွန်တော်ရက်ွက်တစ်ခုမှလည်းစာကြည့်တိုင်းတစ်ခုရှိနေပါတယ်ခင်ဗျเดี๋ยวๆอ่ะแม่ล่ะกว่าแม่ทีวีโป๊ดเนี่ยฮะนี่ไมโครโฟนเนี่ยนี่ปิ๊ดเตยกว่าลงปัดกว่านี่มาเป้แม่หมอเนี่ยงาออมแม่งาเมออยู่แหงาอะแหมีอยู่เนี่ยบลูพี่เนี่ยจ้ะล่ะแหมะลีตูเมียกั่วแท้อ่ะลูนี่เพียง80อ่ะอีกว่าดีกว่ามุกทีวีโป๊ดนี่กูก็มาซูลูนี่ๆๆเดี๋ยวเราสอยาบิเดี๋ยวเราสอยาบิตั้วมา80ตั้วมา80ตั้วมาเฮ้แม่สอยาคุณมาจ้ะงาออมมาเฮ้ยစာကြည့်တဲ့အတွက်အလှူကမ်းပါတယ်ခင်ဗျာ။ဟော။ဟော။မေကဘူးကထလဲစေ။ဟုတ်မှာလေဗျာဘလားဖျက်မယ်။ဟုတ်လား။ငါတော့မရှိဟုတ်ပြီဗျာတော့ရမင်းငါတော့ဟာဟုတ်ပြီဗျာကျွန်တော်အခုဆိုရင်လဲအလူတကာကြီးဖြစ်တဲ့ဥအောင်ဇေယျနဲ့အလူမကြီးဖြစ်တဲ့ဒေါ်ရင်မို့လို့ဇနီးမောင်နှံမလဲအလူတော်ငွေ1000ကျပ်ကိုထဲဝင်လူတန်းပွားပါတယ်ခင်ဗျာ
အခုလိုလူသားရတဲ့အကျိုးကျေးဇူးကြောင့်ချင်းဖြစ်ရင်လည်းတခိုင်းနဲ့ဟာအချင်းဖြစ်ရင်လည်းကြုံနဲ့ဖြစ်ဖြစ်ရင်လည်းတခိုင်းနဲ့နားနိုင်ပြီးတော့ဒီလင်ဒီမရပါတကြိတ်မြေးတပြားနဲ့အိုအောင်မင်းအောင်ပေါင်းနိုင်ရပါပြီခမညာမဒီမဘာသွားအောင်လားဘာလုပ်လဲကျွန်တော်ပါခမညာကျွန်တော်ပါဘလို့អော်လဲ?ញ៉ាអော်សាមមក?អូ,ណាត់ថាចាំមក.មកឡាជិនណែទិនណែ.អូជិនអော်ណាឌីលូបា.តកាជី,ឧអងសីយ៉ាណែ,អលុមាជី,ដោយមិននោះ,ဇនីម៉ောင်ណាន.អូជិន.ហើយអូន.មិញគុណាមកលុអော်លែកទៅပြန်អូនណែ,ပြန်ပြောណែ.យូអាលែ,ណាត់ថាជីមកមិនមិនជិនណែទិនណែ.ជិនអော်អលុតកាជី,ឧអងសីយ៉ាណែ,អលុមា,ដោយមិននោះ,ဇនីម៉ောင်ណាន,លុរងមកតបောင်း.ထချင်းအပေါ်စုလေးဖြစ်တဲ့ကျွန်တော်တို့ဟိုချင်းဖြစ်တော့မှပဲတကြုံနဲ့နေပါရစေကျွန်တော်အပေါ်စုတော့အောင်လည်းသေးတယ်လေဟဲ့ဟောမင်းဘာရှောက်ပြောင်းနေရလဲခမညာဒီမကျမလည်းအပြိုကြီးရှိမော်လေးကျုပ်ကလည်းလူပြိုကြီးပါဗျာခမညာလည်းအခုလိုတလွဲအောင်တဲ့ခါကျတော့ကျမတို့တိတ်ခါကြတယ်ဟာခမညာလည်းဗျာတိတ်ခါခမညာတယောက်တည်းကန်ထိုင်ဆွဲထားလို့ရတာမဟုတ်တာဗျာတိတ်ခါဆိုတာတိတ်ခါကိုတံမိုးထားတတ်တဲ့သူတွေတိတ်ခါရှိနေမှာပဲဟောနေမင်းတို့ကိစ္စမင်းတို့ရှင်းအခုနဲ့ကြည်တာတဲ့ဥအောင်စီကနဲ့ဒေါ်ရမင်းတို့ကလင်မရနေမဟုတ်ဘူးဟာဟာဟဲ့မင်းပြန်လုံးမကောင်းလားဟမ်ဒီလောက်မဲတဲ့နေရာယူကွာငါမိမတော်မလားကွာအောင်မအောင်မအောင်မရှင်းလို့ယောက်ျားမြုပ်လဲလေကျမယူဖို့နေတဲ့တာတာစိတ်ကူးတဲ့အောင်မထဲ့ဘူးမှတ်ထားအဲ့မှာဟိုလေကျုပ်ကလည်းစင်းအောင်မစင်းသားပါဘူးဒါပေမဲ့တန်လို့နေရောက်ကအင်မတန်လိုက်ပဲညီတဲ့ဇုံတွဲတွေဗျာနင်းနေလားရွှေတဲ့ပြလို့ပဲပိတ်ရှင်မထင်နဲ့ရှင်ဟာယောမင်းတော်တော့ကွာမင်းငါဒီလိုမိမကိုယူမစားရအောင်ကိုကိုတတ်သိပြလိုက်မယ်နော်အောင်မအောင်မလူဘဝလို့ဟမ်ရှင်းအောင်ဘယ်လောက်ချက်သေးရှိလို့လဲရှင်းအောင်ရှင်းမှန်တယ်မပြောင်းကြည့်ပါလားဟမ်အမွေးမြင်အောင်ရှိသေးလို့လားထိတ်ပြောင်းရမ냐လာပြီးတော့ကြားလေးလာခက်ခက်လာတယ်မင်းတော့မြင်သွားလိုက်တော့ထွက်လာတဲ့အခန်းလေးကတော့ပြည်သက်တွေလဲကြိုက်တယ်ကျွန်တော်လည်းအရင်ကြိုက်တယ်မဟာမိုဘိုင်း application မှာပေါ့နော်ကျွန်တော်တို့ download ဆွဲပြီးတော့ original gangster 2ဆိုတဲ့ကားလေးကကြည့်လို့ရပါပြီဆိုတဲ့အကြောင်းမင်္ဂလာသတင်းပေးတာပါခင်ဗျာဝင်ရောက်ကြည့်ရှုအားပေးပါအောင်လို့အားလုံးဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်ပြန်အူလေးနဲ့လက်ပတ်ပြီးပြောလာနောက်ကြပါမိုင်းဒီတာတို့စောင့်နေရတာကြားမလားခင်မလေးစောင့်တာကြားမကြားဒီမှာဒီတောက်တဲ့အေးဝုတ်တော့ကျဲတော့ဟုတ်ကဲ့အောက်ကအဲ့လိုစောင့်ရအောင်ချောတော့စိတ်မရှိဘူး Sorry ပါချောရေနောက်မှကြားအောင်ချိန်နဲ့ချိန်နဲ့နောက်မကြားအောင်ကိုကြိုးစားပြီးလာခဲ့ပါဒါနဲ့ကိုတို့ခုတွေ့ကျင်တဲ့ကိစ္စဟာအင်းရတီလေးနဲ့အကရဲ့ဦးလေးကိစ္စပဲပေါ့ဟမ်သူတို့ဘာဖြစ်ချင်နေလဲဩအခုအချိန်ကျော့ဘာမှထပ်ဖြစ်သေးပါဘူးဒါမှမဟုတ်သူတို့မြောက်ကအများကြီးစောင့်နေရောလေတချိန်ချိန်မှာပြဿနာဖြစ်မှာအသေးချာပဲအဲ့လိုပြဿနာဖြစ်ဖြစ်နေရမကောင်းဘောချောတို့အနေနဲ့လေတခုခုစီစဉ်မှာဟုတ်ဖြစ်မှာဟုတ်အကဟိုအကစဉ်းစားမယ်ဆိုတဲ့ကိစ္စကိုစဉ်းစားပြီးရရင်လားကိုလည်းစဉ်းစားနေလို့ပဲချောရယ်ခုကိစ္စလေအမှန်ပြိပကမဟုတ်ဘူးရာဇဝင်နဲ့ချီတာတဲ့မိမမုံနဲ့ယောဂါယောက်ျားမုံနဲ့ယောဂါဟာအဲ့ဒီစာသူတို့ရဲ့ရိုးထဲမှာဆွဲနေပြီချောရယ်ဒါကိုချိန်ထည့်နိုင်ဘောဟာအချိန်နဲ့အချိန်ကိုစောင့်ရမယ်ပေါက်ပြီသဘောပေါက်သွားပြီအဲ့ဒါလိုအချိန်ကြီးရောက်ပါခွင့်ရရတာနဲ့စပြီးလှုပ်ရှားဟုတ်တယ်ဟုတ်တယ်ဟုတ်တာပေါ့အဲ့အချိန်နေနဲ့အချိန်ကိုစောင့်အောင်နဲ့လေပွဲရကျန်းတဲ့ကျန်းလာမှချောကစိုးရင်နာဟုတ်တယ်အဲ့လိုမဖြစ်အောင်ပဲစူတောင်းအောင်ပါချောရင်ကျွန်တော်တို့ရက်ွက်ထဲရလူတွေဟာလူမှုရေးအစိတ်အတအပြည့်အဝရှိရတဲ့အတွက်ကျေးဇူးနဲ့တင်လို့ကျွန်တော်အနေနဲ့ဝမ်းနဲ့တာရတာဟုတ်ပါဘူးအဲ့တော့ဟုတ်တယ်ဟုတ်ကဲ့ကြီးကကျွန်တော်တို့ရက်ွက်ထဲရလူတွေကစင်းရဲချမ်းသာမကွဲပြားဘူးစင်းရဲတဲ့သူကလည်းစင်းရဲတဲ့လျှောက်ချမ်းသာတဲ့သူကလည်းချမ်းသာတဲ့လျှောက်အလူငွေကိုထည့်ကြတာအဲအဲ့ဒါကြောင့်လေအချိန်တိုတိုတွေမှာအလင်းခေဆိုတဲ့စာကြည့်တဲ့ကြီးဖြစ်ပေါ်လာတာပေါ့ဗျာဟုတ်ပါတယ်ဒါနဲ့ကျုပ်တို့စာကြည့်တဲ့ဖွင့်ပွဲကိုဘယ်လိုလုပ်ကြမယ်ဆိုတော့ဝိုင်းပြီးတော့အကြံဉာဏ်လေးပါလေပေးကြပါအောင်ဟုတ်တယ်အဲ့ဒါဆက်ဟုတ်ကဲ့ဟုတ်ပြီဘီဖြစ်နေတာတော့အကြံဉာဏ်ရအကြံဉာဏ်ရအတို့လို့ပါလားကျွန်တော်တို့ကအခုကစာကြည့်လိုက်ဖွင့်ပွဲဖြစ်တဲ့အတွက်စာရေးစရာတွေကိုဖိတ်ပြီးစာပေဟောပြောပွဲကျင်းပလိုက်မကောင်းလားမကောင်းပါဘူးမကောင်းပါဘူးဆိုတော့ဒါလည်းမဆိုးပါဘူးကောင်းပါလေဟုတ်ကဲ့ကျွန်တ
ကျွန်တော်ဒီတဲ့ကောင်းတဲ့အကြံဉာဏ်လေးကျွန်တော်ပေးရပါလေဟုတ်လားတော်ပါဗျာခမ ्या ပေးမဲ့အကြံဉာဏ်ကောင်းမကောင်းတော့မသိဘူးအလူကံတော့ကလေမပြောတတ်မဆိုတတ်ရှောက်ပြောလို့ခေါင်းမကွက်တာကံကောင်းဟေ့ငါလည်းငါတတ်တာငါပြောတာပေါ့မဲမဖြစ်ဘူးအာနေရအောင်နေရအောင်နေရအောင်ခဲခမ ्या ပေးမဲ့အကြံဉာဏ်လေးလည်းပြောပါဦးအမ်ကျွန်တော်ပေးမဲ့အကြံဉာဏ်ကကျွန်တော်ရောက်ခွေရရှိတဲ့လူတွေစိတ်ဝင်တစားနဲ့လှုပ်လှုပ်ရှားရှားဖြစ်သွားအောင်လို့ကျွန်တော်သတိလူပြန်ကိုကျင်းပါပဲမကောင်းတာလို့ဒါမှလည်းကျွန်တော်ရောက်ကရှိတဲ့လူတွေလူငယ်တွေအားလုံးနှုတ်စားအားစားရဲပြီးတော့ပွဲလေတင်တော့မှာပေါ့ခမရပေးတဲ့ကြံညာမဆိုးပါဘူးဟာကျွန်တော်သတိလူဝဲလုပ်မယ်ဆိုတော့ဘာကောင်းစင်ယူရတာလဲပြောပါဦးဟောအဲ့ဒါကိုပူးမနေစားမှန်းလေအဲ့ဒီကောင်းစင်ကိုကျွန်တော်အစိုးကြီးတွေကစဉ်းစားထားပြီးသားပါနေသားမောင်မင်းရွေးရတဲ့ခေါင်းစဉ်ကဘာလဲဆိုတာငါ့ကိုပြောပြပါဘူးကွာကျွန်တော်ရွေးထားတဲ့ခေါင်းစဉ်ကမမရကွမြားလေးလောက်ကွာမြားချလိုက်တာရပါပါဗျာအေးဆေးပါအေးမြားလုံးရအေးကြာပြီကွာဟောလေစကေလူပွဲပြိုင်ပွဲဆင်လွဲဖို့အတွက်တဲ့လင်းကင်စာကြီးတဲ့မှာဆင်းပေးသွင်းနိုင်ဖြေမြောဆင်းပေးပြီလားပေးပါဦးကွာဆင်းမစကားပြောရထွက်လာပါဦးတော့ကြာဒူးလေးတော့ပါစကားမထွက်လာပါပြန်ပါစရာပြက်တနာတေးတဲ့တယောက်အနေနဲ့ပဲသွားနာထောင်တာကောင်းပါလေကွာမင်းကငါလေးလိုက်မယ်ကွာဟောပါကွာပါကေညနေကြလို့ရှိရေလေခုစကေလူပဲရှိရေတိရဖြစ်လေဩဘာဖြစ်ရမှာလဲစကေလူပဲဆိုတော့သူနိုင်ကိုနိုင်ပြောမှာလေသူတာလဲရရပြောကြလဲကောင်ကိုရှိမမေးပါပြောစရာကောင်းဖို့အတွက်ဆိုတာပတ်ဆိုင်ရှိပါဖြစ်အေးပတ်ဆိုင်ရဖို့အတွက်စိုက်ကားနေရမယ်အာရသူတို့သွားပြီငါအချိန်မပေးနိုင်ရှင်းရလဲလေတပ်ဖို့ဝက်ဖနဲ့ရှင်းမလိုက်လေကြောက်ကြောက်သွားကြည့်မယ်ဟာခေါင်းစရာမိုက်တယ်မိမများသီးတဲ့ယောက်ျားများနဲ့ရှင်ရတဲ့ကဘာကိုလည်းရေမောင်ကန်နဲ့မင်းတို့မိမတွေငါတို့ယောက်ျားတွေမရှင်နိုင်ပါဘူးကွာအောင်မေနင်တို့ယောက်ျားတွေဘာအောင်နေဖို့လို့မရှင်နိုင်ရမလားအကုန်ရှင်နိုင်နေနင်တို့ယောက်ျားတွေနဲ့မင်းတို့မိမတွေကတော့ဘလောက်တောင်စွမ်းသာရှိလို့လဲပြောငါစွမ်းနေငါတို့မိမတွေစွမ်းနေဟဲ့စွမ်းလားစွမ်းနေအဲ့ဒီလောက်စွမ်းနေလဲအခုငါနေတဲ့ဆိုင်ကောင်မင်းနေနိုင်လားပြောပြောငါကလုံးနဲ့ဘလို့နေမလဲ။ဒီကိစ္စတွေအကုန်လုံးရှင်းနေနေရှင်းနေနေနင်တို့ယောက်ျားတွေညာအအောင်မဲ့ဘာကောင်နေမလို့။အဲ့ဆိုမင်းမပြောနဲ့။ဒါလေးတော့မလုပ်နိုင်ဘူး။ဘာဆွဲဆောင်ပြောလို့ပြောတာ။ဒီကဘာကတော့ပြောနေတာဟုတ်။နေမမေးစမ်းမလို့။ဘာလို့နေလဲ။လောက်လိုက်စမ်းကနေအဲ့ကလာကနေနင်းနင်း။ဘာမဲ့နေ။အေးမင်းကလာ။ဘုမေးမလို့မအောင်ဘူး။ဘာဆွဲဆောင်ယောက်ျားတွေကိုလာရှင်းနေသေးတယ်။မင်းစဉ်းစားကြည့်ဟုတ်လား။ဟာတော့။ဘုမေးအင်ကြောင်းအမေရောဒါနဲ့ไผอยู่ล่ะแหละตูวิชินเนเน่มาไม่มาวะเอ้ยโหดตาแล้วอกูยะแหละเต็งเนี่ยดูนี่น่ะเอดูปูเหมียวบ่อกูนี่ก็จนเราแล้วเปลี่ยนจนน่ะบ้าเลยงาซะยิ้มไปไล่ฮะก้องเลยบ่ะบ้าเลยโหตะจี้ปูซอเว้ยเดอกระรอกขันหมดเดไปดล่ะนี่บ่ายตะจี้ปูซอบ่ะโหเลยบ้าเลยบ่าไปไล่กันดิเนี่ยแหละเนี่ยบ่ายักกั่วจอมไม่เล่นหรอกเนี่ยยักกั่วเนี่ยมาบ่าผิดนี่ติล่ะบ่าผิดนี่โหลเลยฮ่าสาจี้ได้อติพ่นมวยด้วยนี่มาสะเกยเว้ยลงมโหลเด้ฮะไอ้ดออะงาซะยิ้มไปไล่พี่งาวนเปลี่ยนมโหลบ่าก้องเนี่ยแหละติล่ะบ่าก้องเนี่ยโหลเออมิ้งมาญาติယောက်ျားများเนี่ยยินมองได้ด้วยต้ายบีตองทั้นส่องได้ดิเด้ฮ่าเบ็ดๆก็วนเปลี่ยนเลยดิอ่ะเบ็ดๆก็ไม่เปลี่ยนหรอกกูฉีเบ็ดก็ฉีเบ็ดก็ฮ่าฉีไม่ได้นี่กองอยู่เลยอู้เลยอ่ะกองอยู่เลยฮะมิ้งมาญาติไม่รู้ยินมองตั้นได้มาเลยมันแหละเอ้ามิ้งเดียวเว้ยดิดิงามิ้งมาดิบล็อกม้งเลยสุดแล้ววาระกบาติอ่ะเฮ้ยเอานี่มาเปียงาเผ่นไปมั้ยเผ่นไปมั้ยงูงูเฉยๆได้เว้ยဟမ်သူကအခြေဘက်ကနေပြီးတော့စင်းသွင်းထားတယ်ဟဟ်လားဟုတ်တယ်မတ်လေးတင်းအတိအကျကိုရဟားတာဟိုဒါမဲ့လေရက်ွက်ထဲမှာလဲလေသူနဲ့ရှင်ပြောမဲ့မိန်းမတယ်လေအခုထိကိုထွက်မလာသေးဘူးလေဟမ်ယောက်ျားနဲ့မိန်းမဆိုတာလေခန္ဓာဇီဝရတာကွဲပြားသွားတာသူတို့လည်းလူငါ့ကိုလည်းလူပဲလူဆိုရင်လူလိုနေမယ်လူလိုကြင့်မယ်လူလိုပြောမယ်ယောက်ျားလည်းလူမိန်းမလည်းလူပဲဟမ်သူတို့ယောက်ျားတွေကိုငါတို့မိန်းမတွေရ
ဘာဖြစ်လို့ရင်မောင်းမတန်းနိုင်ရမှာလဲဘာဖြစ်လို့မရှင်းနိုင်ရမှာလဲဒိတ်ပဲမရှိလိုက်တာဟုတ်ကဲ့မမလေးပြောတာမှန်တယ်ဒါပေမဲ့လေအစိုးဘက်ကရှင်းနေမဲ့မိမသူရဲ့ကောင်အခုတည်းထွက်မလာသေးဘူးမလေးဟာအဲ့ဒါရက်ခွက်တွေကသူတို့ကိစ္စတွေပါဘာမှပတ်သက်စရာအကြောင်းလည်းမရှိဘူးအရေးကြီးခွင့်နဲ့လုပ်ပြီးတော့လေဆွေးနွေးစရာမလိုပါဘူးဟဲ့အဲ့လိုဥပ္ပခါပြုထားလို့တော့ဘယ်ဖြစ်ပါမလဲဟဲ့ဟွငါတို့မိမကြီးကမပြောတတ်မဆိုတတ်အရင်ညံ့လို့ရကြာသွားမှာပေါ့ဒင်းရဲ့အခြေဘက်ကနေနိုင်သွားလို့ကတော့ငါတို့မိမတွေအရန်ကိုတိတ်ခါကြာသွားပြီမဖြစ်ပါဘူးဒီကိစ္စကိုဒီတိုင်းလက်ပတ်ကြည့်နေလို့တော့မဖြစ်ဘူးဟဲ့မင်းရှင်အစိုးဘက်ကနေငါ့နာမည်ကိုစင်းသွားသွင်းလိုက်သွားဟာဟာဒီလေးကဘာလုံးလို့လဲလူပုံလဲစင်မြင့်ထက်မှာဒင်းနဲ့ငါနဲ့တွေ့မယ်ဘာပရိကြီးနဲ့လေကွာအစိုးရှင်ရှင်ရှင်များစင်နေပြီကိုကျွန်တော်တို့ရဲ့စကားနှမ်းအစီအစဉ်ဟုတ်ကဲ့အဲဒါကလူဝဲစီကစတင်ကြောင်းကျင်းညာပါတယ်ခင်ဗျာဒါကလူဝဲစတင်တော့မှာဆိုတော့ပထမဆုံးမိမာရင်ဟာရောက်ကြတယ်နဲ့ရင်မောင်တက်ပြီးငင်ကအကျိုးကိုတန်ဖို့ထိုင်မှနိုင်ပါလေဆိုတော့အဆိုးကိုတင်သွင်းမယ်မျိုးသမီးတောက်တော့ဂျော်ရင်မင်းကိုအဆိုးတင်သွင်းရင်ဒီနေရာတော့ပြောလို့ဖိတ်ခေါ်အပ်ပါလေခင်ဗျာ။ဘာလို့တင်နေမယ်ဆိုတော့မိမတွေကယောက်ျားလေးနဲ့တန်းနေတယ်။နိုင်ငံအချို့တဲ့ကိုဆောင်ရွက်နိုင်တယ်ဆိုလို့ဆိုပါတယ်။တကယ်လည်းဆိုတာပန်းပြန်ပါရှင်။ဘာဖြစ်လဲဆိုတော့ယောက်ျားတွေကလည်းလူသားမိမတွေကလည်းလူသားဆိုတော့လူသားအချင်းချင်းစမ်းဆောင်နိုင်ကြတယ်အတူတူပဲမဟုတ်ဘူးလား။အဲ့တော့ကျွေးမဲ့မှန်ကန်ပါအဲ့တော့ဘိုးတပတ်ကချင်းရှင်ယောက်ျားကြီးမလေးကညနေညောင်တက်ပြီးစုံရင်းမှုတွေစေပေါ်နေရာနေကြပါလိမ့်ရှင်ဘလောက်တော့ရှက်ဖို့ကောင်းလဲကြည့်ကြပါရှင်ဒီနေ့ကဘာကြီးရဆဲတက်တယ်ညာရင်းထွက်လိုက်တာကဘာကြီးရနေရာအနှံ့ရရှေ့နောက်တောင်ရောက်တာဖြစ်တဲ့နေဖြစ်တဲ့နေပုံလို့နိုင်မိနေစက်ကံလည်းသိနေတာအဲ့ဒါကြောင့်ကဘာကြီးကိုဘာရောလို့ဒီစားပေါ်ကြတာပါဒီကဘာအနှံ့များမှရှိတဲ့သစ်ပညာရှင်တွေနိုင်ငံရေးခေါင်းဆောင်တွေဘာသာရေးလူမှုရေးစီးပွားရေးအားကစားအဲ့ဒီနေရာမှာရှိတဲ့တင်ရှားကြော်ကြားတဲ့လူတွေကယောက်ျားတွေလည်းမဟုတ်ပါဘူးရှင်ကျမတို့မိန်းမတွေကလည်းသူတို့ယောက်ျားတွေလည်းဒန်းလူရေမောင်တန်းနိုင်တာပါရှင်ဥပမာပြောမယ်ဆိုရင်တော့မာသာထရီဇာမောက်ဂရက်တဲချာဒိုင်နာတို့ကတကယ်ကိုထင်ရှားတဲ့တိုက်လို့ဖြစ်ပါအဲ့ဒါကိုတစ်ဖက်အချင်းချင်းဘက်ကကြောင်တောင်တန်းလူသိချင်အောင်ဆောင်ရတော်တော်ကောင်းကိုကောင်းပါတယ်ကျမပထမတော့အဲ့ဒီအချင်းချင်းရဲ့ခေါင်းဆောင်ကိုသမင်းပေါင်းစင်းလူတန်းလို့ပါအဲ့ဒီမှာကြည့်ဆိုတယ်ဒါပေမဲ့ तू ကဟိုသမင်းမပေါက်တာတဲ့ကိုပို့ပြီးတော့မျက်စိကကန်းနေတဲ့အတွက်ကြောင့်လို့သူ့ကိုမျက်မှန်လေးပါဒါတော့သူလက်ဆောင်ပေးမှာပါဟေးပတ်စင်းမပါနဲ့ရှင်ပတ်စင်းနေမပါနဲ့လို့ပြေလို့လေတော့တော့ကျမရှင်းရမဟုတ်သေးဘူးရှင်းသက်ပေးမယ်ယောက်ျားတွေအားဆိုလို့ရှိရင်တတော်ကိုနားလည်ရတဲ့တဲ့သဘောတွေပါပဲဘာဖြစ်လဲဆိုတော့ချင်းရှင်ကောင်းဆောင်မျက်စိပုံမွားနေတယ်သူသုံးဆွဲနေတဲ့စီးပွားတွေကတော့မျက်စိအကောင်းဆုံးပုံပါလို့ရှင်သူပါစေသုံးဆွဲနေလဲဆိုတော့ပြစ်တတ်ကြည့်ချင်ပါလားကြည့်ပါရဲ့ကြည့်ချင်တော့ဟုတ်အချင်းချင်ကောင်းဆောင်သုံးဆွဲနေတဲ့စီးတွေကတော့စာလူကြီးအကျော်တန်စင်းနဲ့ဂရိုးနာပါပဲရှင်ဘာမင်းပြန်ပါလိုက်ရေချောပြန်ပြန်တော့ကြည့်လားသိစမ်းပါဖြစ်ဒီနေရာမှာဟိုကျမတို့မိန်းမတွေကမျိုးသားရဲ့ဒန်းလူရင်ပေါင်းတန်းပြီးနာမည်အချို့အဲပို့နိုင်တယ်ဆိုတော့တတိကကျမကြည့်တယ်အခုကျမကိုကြည့်ပါကျမပါလေဘာကျော်မှလည်းမသိမျက်မှန်လည်းမကြိုက်အောင်မျက်စိလည်းအကောင်းဟိုကျင်းကျင်းမှမှလည်းတော့တော့မနှောင်မရှိနေပါသေးရဲ့ရှင်။အာတော့နှောင်ပြော။အားရရ။ဟိုဒီကောင်ကြီးပြတယ်။နော်ကြီးရ။သူမနာလို့ဖြစ်နေတာပါရှင်။ဘာဖြစ်လို့လဲဆိုတော့ तू ကကျမ်းမာရေးကိုဆွေးနွေးနေတာပါ။သူ့မှာလေနောက်ထပ်ယောဂါဆိုခုလည်းရှိပါသေးတယ်။ဘာယောဂါရှိနေတာလဲ။ဟေး။ तू ကလေကောင်းတော့မှဖြစ်နေပါလေရှင်။ဟေး။ဘယ်မှာရေးလိုက်လဲ။ဟဲ့။အားမရ။ခုလေးတို့ကြာ။ပြောတယ်လေခုလေးပြောပါဟာမဆိုင်နိုင်မပြောရနဲ့ဘာကိစ္စမဆိုင်ရမှာလဲငါလေကောင်းချင်းမင်းပြောလေဒီမှာရှင်းတူနဲ့ကျမတူမနဲ့ပစ္စည်းပါပါလာတဲ့အချိန်မှာလေရှင်းပါစင်းတော့လို့ဆက်ကျမတို့သိတယ်ဟုတ်ကဲ့ရှင်းငင်းနေတယ်လို့လားရှင်းကငင်းနေတယ်ပေါ့
ဖျင်းဖျင်းနာဒါဆိုရင်လူတွေအများကြီးတဲ့မှာရှင်းမိပေါင်းရှိမရှိသတ်နေကြရတာပြောကဲရဲပြရဲတိုင်းညွန်လားလာစမ်းပါလာစမ်းပါပြမဟိုနောက်ကစားလေကြည့်ဘာဖြစ်လဲကြည့်တော့ပြကုန်ဟာအချိန်ရှိပါ့ခင်ဗျာအချိန်ရှိတော့ပါ့ခင်ဗျာအချိန်ရှိပါ့ခင်ဗျာအချိန်ရှိတော့ပါ့ဒီဆိုရှင်တော့ရင်မင်းရနေပြီးတော့တိတိခွတ်ခွတ်ဘာမှမပါဘူးဂျက်ပြန်လက်နဲ့တင်းနေတာလေအစိုးကိုအချိန်ရှင်ဖြစ်တဲ့ကူအောင်ဇေယျကဘလို့ခြေပမယ်ဆိုတာဆက်ဆက်ရှူရအောင်လုပ်ကြပါခင်ဗျာဟုတ်ပြီလားကြောက်ပါခင်ဗျာဟုတ်ပြီဟုတ်ကဲ့ဒီကကျွန်တော်လည်းပဲအဲကျွန်တော်ဒီမိမများဒီယောက်ျားများနဲ့ရင်မောင်တိုင်တိုင်းပြည်သူကိုအဲထားဆောင်နိုင်ပြီဆိုတဲ့ဇေယျဒီဘုရားအဲပြီးပြီးရတဲ့ဆိုရှင်တင်နေသွားတဲ့ပုံမှာအဲကျွန်တော်ဇေယျဒီဘုရားမှာဒူပါအောင်ပြန်အဲသူရဲ့ပြောမှုစုမရိုင်းမှုအဲရစ်ပတ်ပုံညာကျွန်တော်ဒီဇေယျဒီဘုရားကိုလာတယ်မောင်အဲဖယ်လို့သွားမယ်ဆိုတော့ကျွန်တော်ဟိုအတန်းပေါ်မှာပါလေအဲဒါလေမစိမ့်ညာတကယ်တော့မိမာဆိုရောက်ကြတော့ဟေးဘာလို့ငါတို့ရောက်ကြတယ်လိုက်လိုက်ကြည့်နေရဲဟမ်ရေပေါ်လည်းတန်းနေနေဟိုအတိုင်းနေဒီအတိုင်းနေတန်းနေအဲရောက်ကြတဲ့မိမာအဲတော့သူ့တို့မိမာအောက်ရောက်တာဟေးမိမာပြန်လာတယ်ဘာစကားပြောလဲဘာစကားပြောလဲလူစကားပြောတော့ရှင်လူလို့ပြောစဉ်းစားရှိတယ်ပြောလူစကားပြောရင်လူတွေနားလည်ပါတော့နော်ယောက်ျားကြီးရမလားအေးယောက်ျားကြီးယောက်ျားဘွားကြီးမိမအောင်လို့ကကြာဘွားကြီးလို့နေရင်ကြီးဘွားကြီးဟုတ်ကဲ့ဒီကဒီကကျွန်တော်ဒီမှာစကားပုံရှိပါတယ်ခင်ဗျအဲကျက်ပါတော်လို့မိုးလေးနေကျက်ပါတော်လို့မိုးလေးပါဘူးခင်ဗျာဟုတ်ပါတယ်ဒီလေချောင်းပါသမင်းစားဖို့စဉ်းသင့်ဖြစ်ပြီအားလာခေါ်လာချောင်းတော့ပဲစားလိုက်ကြတော့ဒီလေမစားချင်သေးဘူးဟမ်ဒီလေဘာဖြစ်လို့လဲနေမကောင်းလားရင်အဲ့ဆိုဆေးရုံတော့မယ်လေဒီလေဘာမှမဖြစ်ပါဘူးစားချင်စိတ်မရှိစားနေလိုက်ကြတော့ချောင်းရေ breakfast အလုပ်ပြင်ပြီးသွားပြီအစင်သစ်စားရုံပဲမှတ်လေရတော်တော့စားနေတော့လေဒီလေကသုံးစားတော့ဦးလေညလည်းညတာမစားဘူးအခုမနက်လည်း breakfast တော့မစားဘူးဆိုတော့ငါတို့လည်းလုပ်ကြမယ်
အဲ့တော့ပဲစိတ်ညစ်တာအမေဒီတော့ပြီးဘူးလို့လောက်မှာနော်လာဒီလိုလုပ်ပါလားဘယ်လိုလုပ်မလဲဟိုလေအဲဟိုဟာလေအေးအချံဟောင်းရမလားလို့မေးသေးတော့မေးပါရေထစ်ငါလည်းအချံဟောင်းစဉ်းစားနေရတယ်မင်းရလေရာကြာလို့ကြာပြီတတော်ကြီးဒီနေ့တော့ခွားမြနေဦးမယ်လို့ကြောင့်မင်းငါပြစ်တာနဲ့ဟာဘယ်တဲ့ရဇကရီလူဝဲဆိုတာဇကားကြီးရှင်ပြန်ရတယ်ကွလက်တက်စမ်းတဲ့ဘွဲမှာမဟုတ်ခင်နေကြအခုတော့မညာမတာလက်လွန်ချင်းလို့လုပ်တာအကိုကြီးနဲ့ခုခွဲသွားပြီဒီကိစ္စကျွန်တော်နည်းနည်းမှမကျင်နိုင်ဘူးမဟုတ်ဒီအိမ်ရှိရဒေါ်ရံမင်းကိုလေကျွန်တော်ရဲစခန်းမှာအမှုဖွင့်ကောင်းမလားစဉ်းစားနေတာဟဲ့ဒီလိုကြီးမလုံနဲ့တူရကွာမင်းကဟာတိတယ်တူတယ်အကိုကြီးတိတယ်တောင်လို့သိတယ်အကိုကြီးနေရာမှာသာကျွန်တော်သာဆိုလို့ရတယ်အဲ့မိမအိမ်နဲ့ဝင်ပြီးကျုပ်ဓာတ်နဲ့ထိုးပြစ်တယ်ဟာဟဲ့မင်းဘာချုပ်စဉ်းစားနေလဲဟာဒါပေမဲ့မတွေးရဘူးလေမင်းအဲ့လိုတွေးနေတာကွာမားတာဟဲ့ဟိုကမိန်းမသားလေမိမဆိုတာနဲ့တိမ်မွေးတယ်ယဉ်ကျေးတယ်နုညံ့တယ်ပျော်ပြောင်းတယ်ဟဲ့ယောက်ျားသဘောထားကြီးရတယ်မင်းရတယ်ကာဒီဖွင့်လာတယ်ဟာအကိုကြီးဟမ်ကိုကြီးဘာဖြစ်သွားလဲခေါင်းပေါက်တာလေအဲခေါင်းပေါက်တော့ပြောနေတာမဟုတ်ဘူးအကိုကြီးစိတ်ဓာတ်ကဘာဖြစ်သွားလဲဟမ်အားနယ်တဲ့မိမဟုတ်လားအဲ့ဒီအားနယ်တဲ့မိမကဒီအားကောင်းမောင်းတဲ့ယောက်ျားကြီးကိုဆော့ထဲ့တာလေမညာမတာအခုနှစ်ဖုတ်ကွဲပြီလေဟောနောက်ဆက်တွေ့ရအဆက်ပါကွဲသေးတယ်ဟမ်ဘောဒါလေဗျာအန်ဒီရမင်းကရှယ်ရန်ပြီးလုံးမလုံးလာလွတ်လွတ်တာနင်းပါပါဘာရှယ်ရန်လေးရောက်တည်ဘာရှင်ရန်ကဘာလုံးပြီးလို့လောက်တာလဲဒါတမင်တက်တက်ကိုရေးပြီးလောက်လိုက်တာဒီမိမတော်လက်တယ်တယ်မိမနော်နှစ်ဖို့ကိုတန်းနေတာပဲโอเคကဲတော်ပြီမပြောနေတော့ဒီကိစ္စနော်ငါကိစ္စငါကရှင်းတော့သွားသွားတော့အခုဒီဘက်ကကျွန်တော်မခံချင်လို့ပါโอเคကဲတော်ပါပြီမင်းကလေတကယ်သေးတယ်မူကြီးအောင်ကြီးရမူရှင်းအောင်သိလို့တော့ကောင်းဆင်မမင်းသွားတော့ဟာဆင်မမို့ဖိုးစင်လေအော်ဒါရင်ဒီပြညတ်တွေကိုငါမပြောစမ်းမနဲ့ဖိုးစင်ပြီးဆင်မပြီးအတူတူပဲသွားမင်းတို့ကွာပြညတ်တွေခုကြောင့်ပါဟာတန်ဟန်နာတော်ဘယ်နေရောက်တော့လဲမသိအဲကိုစင်းရတာရေမင်းတော့ရေးပြီဟဲ့ကောင်မင်းကအကိုကြီးနဲ့ဦးလေးပဲတော့ငါကအကိုကြီးနဲ့နှစ်ပေါင်းများစွာနေလာခဲ့တာအကိုကြီးကြောင့်ငါကောင်းကောင်းသိတယ်အခုငါအကိုကြီးကိုစားထောက်လိုက်တာမင်းမင်းရောစောင့်ကြည့်မကြာခင်မှာအကိုကြီးအချိုးပြောင်းလာတယ်ဟမ်မင်းနဲ့မိမေပြောတယ်မဟုတ်လားအချိန်နေနဲ့အချိန်ခါဆိုတာအခုရောက်ပြီဗျာအေးအခုရေးကိုငါတို့အသုံးချတော့ဟုတ်မလားကိုစင်းဘာလဲမရှိဘူးဒီမှာဒီလေဟမ်ဒီနေ့မိုးလေဝသအချိန်ကြီးထူကြရသည်လားဟမ်ဘာလို့လဲနာခဲ့လို့မုံတိုင်းရှိလို့ဩအဲ့မုံတိုင်းကြောင့်ပြောတာမဟုတ်ဘူးဒီလေဟိုလေးပြေလင်းချင်းအကြောင်းပြောလို့ဟိုမုံတိုင်းတိုက်ခတ်ပြီးွားလို့ရှင်လေးပြေလင်းချင်းလေးတွေကကပ်ပါလာတက်တယ်မလားဟိုဒီလေးနဲ့ဦးအောင်စီရရဲ့မုံတိုင်းပြီးသွားပြီဆိုတော့လေးပြေလင်းချင်းလေးတွေကတဖြည်းဖြည်းကပ်ပါလာပြီလေဟာလူရင်းအောင်ပြောစမ်းပါဘာပြင်ရှင်းနေရလဲဟိုဒီလိုဒီလေရဲ့ဟိုချောတော့လေဈေးကအပြန်တော့ကဦးအောင်စီရဆေးကန်းသွားနေလမ်းမှာစုံနေဘာဖြစ်လို့လဲသူကဆေးကန်းသွားဟောဘာဖြစ်မမလေးမမလေးရဲ့လက်ချက်ကြောင့်လေဦးအောင်ကြီးကောင်းကွဲပါလေအချက်၄၀အောင်ချုပ်ရရဆိုလားပဲဟဲ့မေရှင်မျက်နာရှိတာမှတထွာဟမ်တထောင်လောက်ကွဲစရာလားဒိုင်ယာအိုးဟိုမဟုတ်ပါဘူးမမလေးရဲ့စကားကလောသားလို့၄ချက်၄ချက်၄ချက်ကနည်းရမလို့ဟာမမလေးအဲ့လိုတော့မပြောပါနဲ့မမလေးရဲ့လက်စလက်နာပြင်းလွန်းလို့တဲ့ဦးအောင်ကြီးလေအုံနောက်ဘဲတရာအောင်ထိသွားရဆိုလားပဲဟမ်ဆရာဝန်ကပြောလဲဆရာဝန်ကပြောတာတော့လေပြန်ကောင်းမှုနဲ့ယူက50 50ဆိုလားပဲအဲ့ဒါရဲ့သူ့တူကမကျင်တယ်လို့အမှုဖွင့်မယ်ဆိုတော့လေဦးအောင်စရာရေလေခွင့်မပြုဘူးဆိုလားပဲဟဲ့မေရှင်မင်းပြောတဲ့စကားတွေဆိုလားပဲဆိုလားပဲနော်ဘယ်ဟာအမှန်တိုင်းလက်ခံရမှာလဲအော်မမလေးရေကျမကလည်းလေသူများပြောတာကိုတစ်ဆင့်ပြန်ပြောရတယ်ဆိုတော့ဆိုလားပဲပေါ့လာပြန်ပြီလေဒီဆိုလားပဲဟုတ်တယ်မေးသေးရမပြောနဲ့တော့ဟိုချောပဲပြောတော့မယ်ဟိုဦးအောင်စရာလေဟိုတီလေးကိုဆိုလားပဲဟာอ๋องาตัวซูลาเปื้อนโหลชิไข่เนี่ยงาตัวเปื้อนโหลชิดิเลดิเลปอดิปอดิปอดิโหหาเลอู้ห่องเสียอ่ะเลโหช้อรั่วนี่ตะซินตีเลโหเปาะปะไปบ่าเด้โหอกูเพี้ยๆแค่ด่าดิอาล้องโหเลตีเลโหต้อมหมั่นมาเด้เด้พี่รอเลเมนบ้านตาเตี่ยวโหอกูโหลปิ่มมุมีเด้อะตั่วโหเลตูแช่มี่บ่าเด้เด้โหพี่รอตีเลปอโหเลโหลงว่าอะเป็ดไม่มีมาวูเด้อะกูแลเลตีเลโหขึ้นลุ่ดะอีนเน่ตู้เหยิงเสียเมนมาหมูวินยาโซเลไซมุกโหเลทุบปิ่ไล่เมเด้ตีเลตะติยาตะติยาโหเด้ဒီလေ
ဘက်ကလေလေပြေလေးကြီးနေတိုက်ပြီးတော့အလံပြူလေးပြပြီးငင်းငယ်ရဲ့အတွက်ကိုကန့်လန့်နေပြီးဒီလေး哦ချောလေတိတ်ရောက်နေပြောက်တတ်ဖြတ်ပြီးစစ်ခင်းနေကြတဲ့သူတွေကမလေငိန်ချမ်းကြီးတွေလက်ဆွဲလှုပ်ဆက်နေကြတယ်ရပဲမမလေဘက်ကလေအရန်လျှော်ပြီးကိုယ့်ဘက်ကတိတ်တင်းနေလေနည်းနည်းများရမ်းရကြမှမသိဘူးเนาะမမလေเนาะဘာလို့ဒီလေဦးအောင်စီရခင်ဗျာမလေသူမတော်တော်ဟုတ်ခံစားနေရရှာတာဒီလေဘက်ကနည်းနည်းလျှော်ပြီးလိုက်ပါလားပြောမဲ့ကပြောတာပါမသိရဘူးเนาะတီလေးကဆုံးဖြတ်မှာဆိုတော့တီလေးပဲဆုံးဖြတ်ပါစေဟုတ်ပါတယ်မမလေးကျသူဆုံးဖြတ်စီဘယ်ဖန်ညာရင်အေရှာဆိုင်ကိုဖြုတ်ပလိုက်တော့ဟုတ်ကဲ့တီလေးဓမင်းစားဖို့အမှုပညာလောက်တော့မဟုတ်ဘူးတဲ့အမှုပညာလောက်ဓမင်းစားတာအေးရတဲ့ဟာဒါကြောင့်ဒီလူစပယ်နေမရှိရပဲဒီကြီးကြီးရဲ့ဟေးတော့တော်ဒါဘယ်အလေးလိုက်ပြန်လိုက်ပါဟမ်ထဲပါကဲဒီနေ့ဘယ်အလေးနဲ့တော့ပြန်လာဟိုဟိုဒီလိုပါကိုကြီးဟိုအကိုကြီးနဲ့မျက်နှာချင်းဆိုင်ကဒေါ်ရင်မင်းတို့အဲ့ဖြစ်တဲ့ကိစ္စကိုရက်ွက်ထရဟေးဟမ်မင်းစကားလုံးတစ်လုံးပြီးစရမတော့နဲ့ဘာဖြစ်တာညာဖြစ်တာနော်တစ်လုံးမားတာနဲ့ပြဿနာကြီးတက်သွားနေတယ်ဟုတ်ကဲ့ပါမင်းပြေဆုံးပြောပါဟုတ်ကဲ့ပါโอ้อกอีเนี่ยโดยแม้นูยันผิดไอ้เกษาโอ้อะยักกั่วแท้มาตองๆหยองๆပြောနေလို့ကျွန်တော်တို့သွားပြီးအစနီးနာလာအစနီးနာတော့ဒီပါยักกั่วแท้อ่ะအဲတောင်ပြောညောပြောလေရှောက်ပြောနေတာဘာပြောတာသူဟမ်ဒီလူတွေလုံးရေကန်ဘေးတိုင်ပူပြောဒါပဲရှိမှာပေါ့ကွာဟာပူပြောစကားတွေမှာထူးရပါလေဦးလေဘာထူးရခဏခဏမင်းတို့တော့အခုတလောမင်းတို့ဒီအမျိုးသမီးတွေနာမည်တွေခဏခဏနဲ့ပါနေတယ်เนาะမင်းတို့တွေတော့မပတ်သက်ပါနဲ့လို့တေချာပြောထားတယ်မင်းတို့တော်တော်ပတ်သက်တယ်ဟဲ့လားဟမဟုတ်ဘူးကိုကြီးဒီကကျွန်တော်တို့ပတ်သက်တာမဟုတ်ဘူးသူကလာပတ်သက်တာအမသူတို့ကလာပတ်သက်တယ်ဟုတ်ပါတယ်ကဘလို့ပတ်သက်တယ်အော်ဒီလိုပါဟိုအကိုကြီးနဲ့ဒေါ်ရွှဲနဲ့ဖြစ်တဲ့ကိစ္စမှာဒေါ်ရွှဲကသူ့ဘက်ကလက်လွင့်ချင်လို့ဖြစ်သွားလို့အဲ့ဒါစိတ်မကောင်းဖြစ်နေတယ်ဆိုလားပဲဟိုပြီးတော့အကိုကြီးဘော်ကသူကမှားသွားလို့တောင်းပန်ခြင်းနဲ့ဆိုလားပဲအဲနောက်တစ်ခါအဲ့လိုတောင်းပန်ပြီးလို့ရှိရင်အကိုကြီးရှင်တယ်သူကအကိုကြီးတခုတောင်းခြင်းတယ်ဆိုလားပဲပြီးတော့ဟဲ့ဟဲ့ဟာမင်းဆိုလားပဲညားလိုက်လားဘာဖြစ်နေလဲအော်ဟိုရဲမူလေးဝေးရလေရက်ွက်ထဲမှာပြောနေတဲ့ကိစ္စကိုကျွန်တော်တို့ကကြားခဲ့တာအခုယူပြောပြတာလေ။ကွာဒီမိမဟဲ့သူအမှုဖွင့်မှာသူကလိန်စီညမ်းစီမရှောက်ပြောနေတာဖြစ်မှာ။ဟာကူအဲ့ပုံစံတော့မဟုတ်ဘူးနော်။သူကြည့်ရတာတကယ်ခံစားမိကြည်ကွက်ကွက်လို့ပြောနေတာကိုကြီး။ကျွန်တော်လူခဲကမညံ့ပါဘူးဗျာ။ဟုတ်တယ်ဟိုလေ။သူချက်ရှိမှစိတ်ထားတယ်။ယောက်ျားမူရဲ့ဆိုင်ဖို့လေဖြုတ်လိုက်ပြီတဲ့။ဟေးဟာဟုတ်လား။ဟာဟဲ့ဟဲ့ဘယ်တခြားလူပါလဲ။အောင်စီရနာမလို့ငါဆောနာဟောဝရဏာနဲ့သူ့ခြံဝဲလမ်းကြီးတော့ဒီဆိုင်ကိုကြီးတွေ့နေတယ်နော်မင်းတို့လူကြီးလောက်ပါဟောလူကြီးလောက်ပါအာဒီလိုဒီလိုဒီလိုအာဒီနေ့ကပြန်ကားမလို့ပြန်ကားမလို့ဟုတ်တော့တယ်မနက်မှရက်ရတာဒါတေချာပေါက်ဖြုတ်ပြီမိမရတယ်ကွာဒီဆိုင်ပုံလေးတကူဖြုတ်ဖို့ကတခါရက်ရတာပြန်တိုင်းလျှောက်ရွေးနေတယ်အဲ့ဒါပဲကွာမိမများမရှိအောင်ထထပြီးထောင်းနေတယ်ဆိုအဲသူတို့ဘက်ကစပြီးတော့ဖြုတ်တယ်ဆိုတော့လဲငါတို့ဘက်ကပါဖြုတ်ပြီးလိုက်ပေါ့ကွာအတနေဘာဖြစ်နေလဲ။အဲ။ဘာဖြစ်နေ။အာဒီလိုဒီလိုပါ။ဟိုကျွန်တော်တို့ဘက်ကဆိုင်ဖို့ကိုဘယ်ကနေဘယ်လိုစဖြုတ်ရင်ကောင်းမလဲဆိုတာဒီတိုင်ပေးနေတာ။အော်။ဒုက္ခဆိုင်ဖို့ကတော်တော်ကြီးချာတာဟုတ်။ဟမ်။မင်းကြီးတော်ကြီးခေါ်ပြောလေနော်မင်းကြီးတော်ကြီးခေါ်ပြော။ဟုတ်ကဲ့ဟုတ်ကဲ့။ပြောလဲယူကြပါလား။ခေါ်ပြောပါခါလည်းဖြုတ်ပြမစီချီလာတော့အောင်မြင်သွားပြီချောကြီးဟုတ်တယ်ကောင်းလာပြီနော်သူတို့နှစ်ယောက်ရဲ့ယာစီဥရောကမအေးဒီတိုင်းကြီးကျုပ်တို့ပဲပါလာပြီအဲ့ဒါဆိုရင်ဒုတိယအဆင့်ချီလာတော့ထားလိုက်ကြလို့လေဟုတ်ပြီဗျာစိတ်ဆင်းရဲစရာတွေတရားရုံးနေနဲ့တန်မှုတွေနဲ့အခုံးမှုThank you.
ตีเล่เลยป้าอูเนี่ยป้องไล่ลูกอ้วงเสียกางกวยได้เกษาบ่อ๋อไอ้ล่ะดาช่วยโหเสียแกจ๋าลูกอ้วงเสียอย่าเปลี่ยนเข้าไปมะล่ะอ๋อปฐมาโหลนี่ก้าวหลูโหลเนี่ยอะคู่ตู้ก้าวอ่ะเปลี่ยนผ่องล่ะเปลี่ยนมีเด้ไม่ติดอ่ะเบ้ๆๆๆเบลอผ่องล่ะเบลอผ่องล่ะโหช้อตะรีจ้าหยาตะหลอกก็โหลนี่ตู้อ้งหนอกก็ตุยแค่พี่รอโหเลยอ้งหนอกเนี่ยอายุจ้อซี้หอโป้ยะมั้ยโซล่ะเบ้อะล่ะนี่ตู้จูอ่ะนี่
တို့ဟောငဲ့ချက်ကတော့လေနှစ်ချက်ပဲရှိရဲ့နှစ်ချက်ဟုတ်တယ်ဘယ်နှမချက်ကတော့လေဒီနေ့ကောင်းကောင်းရှာထားမှကိုဖြစ်မှာသိလားအဲအဲ့တော့ပုံနဲ့မအေးတီယာရဲ့အတိတ်တရားယုံကြုံရှိနေဥပဒေစာရှိရဲ့သိလားအမလေးသူလိုက်တဲ့အမွဲထောင်ကြတာရဲ့အော်ငါအေးတီယာရဲ့အဲ့ဒါဆိုရင်တီလီဒုက္ခရောက်မှာပေါ့အော်စကားပြောလောသားလို့ပါလောသားလို့ပါဟိုသူလိုက်တဲ့အမွဲလေးပက်တက်မှမအောင်တူတူပဲလေမအေးတီယာရဲ့อ๋อใช่เหรอมันไม่ได้อย่างสกัดอ่ะยังลอจี้ตัวลูกตูไล่แกอหมูไรมาตู้เนี่ยเปลี่ยนแปลงแปลงดูอ่ะดิถองจ่ะเลยแต่ก็ไม่เอาไอ้ห่าโตดะสะเอทาတော့เอ๊ะตะฉะก็ไปได้ดุริยะฉะก็ดุริยะตะฉะก็เลยพยาโหเวอากูก็တော့มาเวพยามาตะบาโกกวยอ่ะไม่ရှိอูมะล่ะเออเหรอดิพยาอายุปิ้วปิ้วอู้หงเสียยังอเมนโซจ้ํามาวะสิลูกเม็ดดาวปัวลงมาบ่ไม่รู้ติดอ่ะถูกป่ะบ่อะห่าตะตานะมาโนဒီလိုတော့တော့ဘုရားဟေးဒုဗုဒ္ဓမြတ်စွာဘုရားရှင်ဟောကြားခဲ့တဲ့တပ်ပေတတ်တာကာမတကာဆိုတာတကယ်မှန်တာပဲအာကာရဲ့ကံကံကြီးအကျိုးဆက်ကိုငါကတော့အကျိုးမဲ့ကိုယုံကြည်တယ်ဟေးတို့လူတွေကပါဠိနဲ့ညံနေလို့လားတကယ်အမြတ်တာလားအစ်စ်ကိုမသိကြတာဘုရားရဲ့တရားဓမ္မရတော့တကယ်ကိုပရမတ္တစာမလေးဟာဟာစုတ်ဒီစုတ်ပြက်ကောင်ပါဇက်ကနတ်စကားပြောလို့ဟင်ဘာကိုရဲ့ခွေးပါဇက်ကနတ်စကားထွက်တာပါခွေးအာနာလို့ဒီမောင်မင်းကဘာတန်ဝေကတွေရဟင်အော်ဒီလိုပါကိုကြီးဟိုအင်ရှိရအဖွားကြီးအဲ့ရတဲ့ဘုံဘုံလဲနေလို့ပါဟဲ့ဟင်ဘသူ့မင်းအဖွားကြီးပြောနေလဲအာမသူကမလဲအကိုကြီးရဲ့ကပရံပဲဒေါ်ရင်မင်းလီဘာစားမှလည်းမစားတော့ဘာကျူးကျူးတစကလေးမှမဝင်တော့ဘူးဦးလေနေပါဘာမှမစားဘာမှမလုပ်သူဘာယောဂနေနေဘာယောဂမလဲကိုကြီးရဲ့ပြုသူအစ်စ်ဖြစ်သူအဟောင်းဆိုတဲ့ယောဂပေါ့ကိုကြီးလိုသူတော်ကောင်းကြီးဘုံမှာကိုကြီးလည်းရောက်တွဲတဲ့တိုင်ုံဖြစ်အောင်စော်ကားမိခဲ့တော့ဟောအခုတော့အဲ့ရတယ်မှလဲလို့ဘာမှမစားနိုင်တော့ဘူးဗျဟုတ်လားပေါ့ဟုတ်နေငါတို့တာနော်မမချာချာတောင်းတောင်းဒင်းဒင်းကြီးပါမင်းဝရင်းတော့နဲ့ရိုက်တိုင်တော့တော်နဲ့အသက်ထွက်မဲ့သဘောမှမရှိဘူးမင်းအကိုကြီးကလေခင်မွန်းကြီးဆယ်ပါးကိုစော်ကန်းရင်ဒီလိုပဲဖြစ်တတ်တယ်လေကိုကြီးရဲ့ကိုဘိုးစင်ခင်ဗျာကိုဘိုးစင်ရဲ့အုံနောက်တရားလေးအရန်ကိုဆူရောက်နေတိလားအဲ့တော့ကျွန်တော်မျိုးကြီးနားလဲအောင်အစင်လေးနည်းနည်းနှိမ့်တရားထူးလေးပါလေဟောပါဘုံတိလားရိုးရိုးပြောလဲရတယ်ရစ်နေဟဲ့ဒီလောက်နေမကောင်းဖြစ်ကြအောင်သူတို့ဆရာဝန်တွေပဲမကောင်းဘူးလားတူတူပါလေဘယ်နေပါမလဲဦးလေးရဲ့ဆရာဝန်တွေဆေးဝါးတွေကတော့လုံးဝဖိုးပဲဒါမှမတတ်တာဘူးလေရရခင်မွန်းကြီးဆယ်ပါးကိုပြစ်မှားလို့ဖြစ်တာလေဒါပြန်လဲဒီခင်မွန်းကြီးဆယ်ပါးဒီတိုင်းသူပြည့်ပြည့်နဲ့နှာခေါင်းတွေထွက်တော့မှာလေငါဒေါသတူတူဒေါသရောက်ပြိုးမိရမယ်သူ့ဤတော်တဲ့တိုင်းကကိုမေ့သွားတယ်ဥစားမယ်သူ့ဘောလက်တုံပြန်မှုလို့ပါဖို့တော့မှာစဉ်းနေမစဉ်းစားမိအောင်ဘာဖြစ်သူကုလို့ဖြစ်တာရာဒီကောင်ကြီးပြောသလိုဆိုငါပြောကလည်းမကင်းထင်နဲ့ဟာတီရဲ့လူခေါ်တယ်ဘာသာလဲဘာသာလဲတော့မပြောတတ်ပါဘူးပေးခိုင်းတာတော့ဥုံဆဲပေးခိုင်းသူတော့ဘာလို့စာပေးရတော့ဟိုတီလေးရဲ့ဥုံဆဲရလေကြီးမဝတ်တက်ပေါက်ပြီးတော့ဘဘာညာရေးထားတော့မဖြစ်နိုင်ပါဘူးဟိုတီလေးနဲ့သူကိစ္စအကြောင်းအကျိုးအကြောင်းပြောပြချင်လို့နေမှာပါဟို
ဘာစာရေးထားလဲဆိုတာသိကြလို့ရှင်ဖွင့်ပြီးဖတ်ကြည့်လိုက်ပါလားမလေးရဲ့ဟိုကိုမကြိုက်တဲ့အကြောင်းညာကိုမကြိုက်တဲ့အရေးသားမျိုးဆိုလက်မခံနိုင်ဘူးဆိုပြီးဟန်ပြက်ပြန်ပေးလိုက်ရမယ်လေဟိုဖွင့်ဖတ်ကြည့်တော့လေအကျိုးမမဲ့ပါဘူးမလေးနော်နော်နော်တို့ကတော့အစရှိနောင်နောက်ဆိုသလိုနောက်ပိုင်းမှာဇလန်းရှုပ်လာမှာမျိုးတော့မကြိုက်ပါဘူးအော်လီလေးရဲ့ဒီလေးဘက်ကခိုင်မာနေတယ်ဆိုလို့ရှင်သူ့ဘက်ကဇက်ရှုပ်လို့မရပါဘူးဟုတ်ကဲ့မလေးတက်ကိုရှုပ်တာပဲဘာကြိုက်လဲကောင်လေးစောင်းတက်ရှုပ်တာလို့ပြန်ပြန်မအောင်ယူသွားတယ်ဘာပြောလဲဒီဘာကလည်းဘာမှပြောမအောင်ဟိုမှာဂဇုံးနဲ့ကြားတာရင်ငါချက်မလို့ဂဇုံးရင်းနဲ့ကြားတာငါချက်လို့ရမှာဒီစားဦးလေးကိုပေးခိုင်းလို့ကျွန်တော်ယူလာတာစာဘူးမပေးခိုင်းစာအေးရှေ့အေးကအန်တီယမင်းအတူမှာပေးခိုင်းတယ်ဗျာဟာဒေါ်ချမင်းယမင်းရဲ့အတူမှာဟေ့ပါဒီကလေးမနဲ့ကမြင်ုံမမြင်ဘူးတာနော်စကားတွေပဲတော့ပြောဘူးတော့မဟုတ်ဘူးစာပေးတယ်တော့မဖြစ်နိုင်ဘူးနေလူလေဟာအကိုကြီးရလေဗျာစက်ခုယူပေးနေတာတန်ဝါသားဆိုတော့အဆိုးလည်းရှိတာပဲဟောပြီးတော့ laugh at fastide တဲ့မြင်မြင်ချင်းချစ်သွားကြတဲ့အဖြစ်တွေကတပုံးကြီးခေကွာကိုညိုခေလို့မဟုတ်တော့ဘူးပစိုးပိုက်ကစောင်းပိုက်ကလိုက်ပြရစီရွှေနော်ယိုးတဲ့မိမကစခိုးမိမကစပြီးပို့တဲ့ခေကိုရောက်နေပြီဟဲ့ဖိုးစင်ခမညာမင်းထင်ရလျှောက်ပြောနေနေတို့နိုင်ငံနော်ဗုဒ္ဓဘာသာနဲ့ကြီးပင်းတဲ့နိုင်ငံကွာနော်မင်းပြောတာအနောက်နိုင်ငံတွေမှာဖြစ်နေတယ်မင်းကလည်းမိမတို့အိမ်ကြီးရွှေပေးလို့မရတဲ့ခြေတလန်းဂဒေတန်းနဲ့မင်းနားမလဲဘူးလားမင်းဖြစ်ချင်တာရှင်းရှင်းမပြောနဲ့ဦးလေးပြောနဲ့ဒီစားလေးချောချောလာပေးသွားမယ်အကာကာရှာချောချောမဟုတ်ဘူးအန်ဒီယမင်းဘာကွာယမင်းอ่ะအန်ဒီယမင်းอ่ะဦးလေးကိုပေးပေးပါဆိုလို့ချောချောကျွန်တော်ချောင်းမှာလာပေးသွားတာဒါလည်းမဖြစ်နိုင်ဘူးကွာမင်းယမင်းနဲ့ငါ့ကိုဘာဘူးနဲ့အနက်ကလို့ရံပက်တိဖြစ်နေဦးဆိုတာမင်းကလည်းဒါပေးတယ်စာပေးတယ်ဆိုတော့ဖြစ်နိုင်မှာလားကျွန်တော်အဲ့ဒါကိုလည်းစဉ်းစားနေဦးလေတူတူမှာဒီတိုင်းလို့ကျွန်တော်ပေးသွားတာအကိုကြီးကလေဗျာလောကကြီးဆိုတော့အမြင်တန်းပြောင်းလဲနေတာလေဟိုတုန်းကတဦးနဲ့တဦးမတည့်ခဲ့ကြတဲ့တွေ့တောင်မှဟောအခုဆိုအတွေ့တွေအမြင်တွေပြောင်းလဲပြီးတော့ချစ်ခင်ပြီးတော့ပေါင်းစည်းကုန်ကြပြီဟင်အခုလဲအကိုကြီးတို့ပြဿနာကိုခြေခံပြီးတော့ဒေါ်ရမင်းကအကိုကြီးနဲ့အတူတူငိမ့်ငိမ့်ဂျုံရဲ့လှုပ်ချင်နေပြီထင်ပါတယ်ဟာကေတော်သားမကွာဖိုးစင်ဟာမင်းမြင်းမြင်းကတာကြတာမင်းစကလုံးကြီးကြီးနဲ့လာပြောနေတယ်ဟောဒီမှာပန်းပရောက်တွေပြာပြီးခါတမာတွေချူချူလိမ့်မယ်အနောက်ကနေထွက်ပြီးအရှိကနေဝင်ဝင်လိမ့်မယ်တရုတ်ဖြူလေးအသားမဲ့ပြီးဒီမိမ့်မိုက်အသားဖြူရင်ဖြူလာလိမ့်မယ်။ဟာဒီမိမ့်မအချိုးပြောင်းနေဆိုဖြစ်ကုန်မဖြစ်နိုင်ဘူးကွာ။ဒီလောက်ကောင်းပါတယ်ဥစ္စာ။ဟမ်အကူကြီးလည်းကောင်းပါတယ်ထင်မှပါတယ်လေ။သူများသွားပြောမနေနဲ့။ကိုယ့်ကိုယ်လည်းပြန်မေးကြည့်ဦး။ငါဒေါ်ရမင်းအပေါ်မှာတူတူခါခါမုန်းနေတုံးမဲလားဆိုတာ။အော်မင်းငါမုန်းညင်မုန်းမမုန်းညင်မမုန်းနေမှာပေါ့ကွာ။မင်းတို့ပါဆိုင်ဒါငါပတ်စင်တဲ့ကိစ္စမင်းတို့လိုက်ဆက်စုနေ။ကဲမင်းတို့ငါပြောင်းစီနေတာလား။ပြောင်းမယ်များထင်းနေတာ။ဟမ်ဟမ်ဒါတော့အကိုကြီးကွာသားကိုပြန်မေးကြည့်ပါဗျာကျုပ်ကဘာလို့လုပ်ဒီမှာတော့ဟေးအောင်အကစားဖို့တောက်ဖို့တည်းငါချက်ရပြောအောင်မယ်ငါလည်း never wine ကူအောင်လာဟုတ်ကဲ့ဟုတ်ကဲ့ဒီကောင်ကြီးနည်းနည်းရေးပြီးကြတာတိကူအောင်ဟာကူအောင်ဆိုတာကောင်းလို့ပဲခေါင်းပြပါလားရှင်မင်းကြီးကောင်းနဲ့တကယ်ရည်လူဝဲမှာပြဿနာဖြစ်ခဲ့တဲ့နေရာစတယ်ဒီနေ့မှတမျိုးပဲခံစားနေရပါတယ်အမိမသိတဲ့ဝေဒနာလို့ဆိုပါတော့အဲ့လိုလည်းမပြောစားလို့လည်းမဟုတ်ဘူးခေါင်းကမှစောင်းအိမ်မဲ့မက်တယ်လို့ခံစားရတယ်ပြည်လားရမရှိခုနဲ့ကောင်းနဲ့လူချင်းတွေ့ပြီးတောင်းပန်နေပါပြီ။အားနဲ့သူမိန်းမသားတယောက်ရဲ့အမောင်းယောက်ျားရင်းမကြီးပြီးပြီးခွလွတ်နိုင်မှာဆိုရင်မနေ့ကနေ့လည်း12နာရီကိုအောင်တယောက်ထင်းမြကျွန်းနာတဲ့ဟာအဲဒီဘောကကွေးနာကိုလာခဲ့ပါ။ဘာပဲဖြစ်ဖြစ်မျောနေမဲ့ယမင်းကောင်းနေမသိအောင်မွားအဲ့ဒီဇက်ကားကိုအရန်ကြိုက်ပါတယ်ဘယ်ဂျွန်ရဲ့မျိုးရိုးကနေစဉ်တက်လာရဲ့ပေါ့ခေကဒီမဟာ application ကနေကြည့်နိုင်ပါပြီလို့တင်ပေးချင်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်
ုံရင်တူရှင်းပြောရတယ်။ယမင်းပေါ်ကာယကံဝစီကံမနောကံဒီဟူသောကံသုံးပါးနဲ့ပြမမှုလေကြောင့်ဖြစ်ပေါ်ခဲ့ရတဲ့စိတ်နှောက်ယှက်ဖြစ်ခဲ့မြားအားလုံးတင်လို့ချေဖို့တောင်းပန်ချင်ပါတယ်စာရေးသားနေတဲ့တောင်းပန်တော့အာလူချင်းတွေ့ပြီးကာယကံမြောက်တောင်းပန်ခြင你我陪他越来越烂烂了。好嘞。我刚才那里的卡嘛没事我给你烂的吧啦。哈那个人我的烂的了我。明天我的路来比较比较简单比较的。不嘞。都出现了陪他们。第一代有啊陪他教我们多少次了陪他们。第二拍到没比的。把嘞陪他拍到。再洗的。明天他的表白的哪里我们的弟弟都多少成功的。တော်ပြီဒီကျွန်တော်မူနေကျွန်တော်ဖျားသားမစင်းစားတာဒါခိုင်းလိုက်ခဲ့ပါမုံမုံမုံခလာနေဂျာမတခုမဟုတ်ဘူးအဲ့တနေရာဝင်ပြီးနောက်တနေရာကျန်သေးတယ်အဲ့လေဝင်အောင်ဝင်စားရှိတဲ့ဝင်မဦးလေးဟာကျွန်တော်စောင့်နေတယ်မှာလေပြီဖျားသားတော့မလားဟုတ်မင်းလိုက်လို့မဖြစ်ဘူးဦးလေးဖျားသားဘာလို့လဲလို့ဖြစ်ရမှာလဲမဟုတ်မင်းလိုက်လို့မဖြစ်ပါဘူးကွာနေရာလေငါဟိုပထမတနေရာဝင်ပြီးအဲနောက်တဲ့ဒုတိယတနေရာကျန်သေးတယ်အဲ့မှာငါကြာရင်လည်းကြာမျိုးလို့များအဲ့ကြောင့်ကြာရင်ကြာပါစေဦးလေးရေကျွန်တော်စောင့်နေပါလေခဏရောင်းနေဘာတို့ငါကြာမယ်ဆိုတော့ကဟိုဒီကောင်းနေကောင်းကိုဆွဲထားရင်တတော်ကြာပြီးတော့မိုးချုပ်ပြီးအမအိတ်ချင်အိတ်ရမှာဘာလို့လဲဒီကောင်းနေကောင်းကမတွေ့တာနှစ်ပေါင်း40လောက်ရှိမှာကွာဟာကိုကြီးကလည်းမိုးချုပ်တာပိုကောင်းတာပေါ့ဖះမှာစင်မီးတွေပါပြူစောထားတာပိုပြီးတော့တော့ကြီးညိုစရာကောင်းသေးတယ်အကမိုးချုပ်လေလိုက်သွားမှာမဟုတ်လားလိုက်မှာဗောကိုစင်ကြီးရဲ့ကျွန်တော်မိုးနဲ့ညဆက်နေမှာကောမိုးချုပ်လည်းဖြစ်မတို့ကြမင်းကငါနဲ့လိုက်တာလို့ဟိုဖះသွားဖို့လိုက်တယ်ကွာငါဖះလိုက်မဟုတ်ဘူးဆိုငါနေတိုင်းဒိတ်ကြီးပြောငါငရေကြီးဦးမယ်အဲ့ဒါလို့ပါဟာတော်နေရောငါသွားတော့ငါသွားတော့အကိုကြီးနောက်ကြိုက်ချက်တစ္ဆာလို့ဆိုရမူလေတို့အဲ့ဒါဇောလို့ခေါ်တဲ့အင်္ဂါရဲ့တငယ်နာမစင်းတဲ့ဇောဒီလေအရင်လမ်းနေပါလားမေတော့မလို့လားအပြင်းသားမယ်အဲ့ဆိုလို့ရှင်ချော့အဖော်လုပ်ပြီးလက်ခဲ့ပြီနော်ဟုတ်ပါဘူးဟိုဒီတယောက်တည်းလေဟိုကိုကတယောက်တည်းသွားမှာလိုက်နေတာနော်ဒီတယောက်လေအိမ်မှာပဲနေအောင်ပြင်းလာပြီလက်ခဲ့မလို့လက်ခဲ့ပြရတယ်အဲ့မဟုတ်ဘူးဟိုအိမ်မှာနေရတာပြင်းနေဆိုရင်ခွေးပါလေးထိုးပြီးကြည့်ကြည့်လေဟိုမိုင်းလည်းရှိတာပဲဒီတယောက်အပြင်းမသွားမဖြစ်လို့သွားရမှာချော့ရဲ့ဒီတယောက်လည်းမသွားမဖြစ်သွားရမှာဆိုတာဘာကိစ္စမို့လို့လဲဟုတ်ပါလေဟိုအော်ဟိုเออกาโอ้มอเดอะอเม็ดเนี่ยเล้บ่ด้วยอะล่ะโหผุ่แม่ตั้วตึมเลยผุ่อกาเกษาล่ะกาเกษาส่วนนี้ช้อป่ายนะดีล่ะช้อไล่จิไปเลยสิกากองซี้มันยามาดีเลยเนาะหมอผู้ช้อเนี่ยอู้เฉจงเวมามาไม่ถูกดาโหผุ่หยอกจ้าล่ะดิโหเวยองหลุดเลยสรอกตูเนี่ยบ้าตายแม่มาตะไหนเราไปจ่ามามาตึกไม่จ่าอูช้อหนีแกเนาะเอลีหนีแกสรแล้วหนีแกบ่แม่เอตีเล้รอคู่ตั้วแม่เกษามาเลย2อู2เพชอศีบีจ้าบาดิโหลเวสุตองไม่บาဟယ်လိုနှောင်းနှစ်ဖက်အစင်ပြေကြပါစေခလာအဲ့ဒါဘာစကားကြီးတော့ဟောအခုတော့မကိစ္စအောင်ပြပါလေအခုသွားမှာဟိုကားကိစ္စသွားမှာလေအဲ့လေ
哎，搞个啥外表嘞？和搞个啥说了，羊肚呢，外肚那我那份新皮吧的老表了。过来找我们咯，能能这样的。李磊，今天把这个事当明白吗？明白。李，兄弟，买你那车啊，三年了，大妹妹。都是他的贵呢哦，俺们跟家不老些，不疼啊，啊，就这点嘛，俺看家不老没。First operation 的身边 ，second operation 是也另一回事啦。哎，你 second operation 吧？今天不要来去，要吧？要哪趟回来？我不是啊，今嘛我表姐是路考上门了。什么鬼？我明天今天表姐去也是路。就那个，就那隔离的地方，是不？没得干了，有没有？好吧，我，啊，今嘛宝宝学校把给啥钱养嘛嘞？我好像呀，今嘛有钱了，今嘛拉了。没屋里嘛，因为，我嘛因为今那刚地里来了，怪坏的。我哎对嘛，因为身边刚皮皮长嘛没留住，今那嘞我嘛因为哎对给啥么事吧，今那把牛阿嘎达嘛没媳妇住的，今那拉票了。好对吧？我今嘛来嘞，我好像呀。这嘛有路不好嘞嘛哩，我表哥收起来对，刚一见面当面就难受了。这嘛嘞，看路不拉开来嘞。啊，乱了乱的鱼呀！哎，土鱼的路乱了啦，就那里零零路乱了啦，没得有。没有，就那嘛，得地吧嘞，得地。哎呀，这嘛哩，嗯，这边还零六呀，零六没有，这嘛，没因为这边沙哩，那么那个土啥的嘛。啊，没好吧不？但这嘛来伊嘛没好打。好呀，不啦。没好不，嗯。这妈妈来哩，哎啥吧，把那个，这妈妈也没有出来哟。你妈哩，给你妈哩，我往这家里出他来哩，给。好，好点点啊，进来，得哭着得哭，第三遍呀。阿干呢？这是悄悄拉布来哩，我往这家哦。今朝家了悄悄的是阿干拉布过来的。他说那电脑里考试那边骗没？骗吧，我递给嫂哩，免拿手机先嘛，我骗没？哈，免拿手机先拿了。哎，掏开那边啊，掏开那，都买些嘛。哎妈，先买那个啦，多没？到的，阿娘，哎妈，那好的呗，就木得光包的。哦，阿叔老师，先买毛来到的，这么大大包呢，来。哎，到的，到的。到的，到的呀，怎么样？嘿嘿嘿，到的，就弄那嘛，弄弄弄弄，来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 。哎 ，OK， 接着。来来，接着忙嘛。阿姆来没呀？哦，阿姆来拉包拉包。哎，把皮多嘞。切到个，阿姆来切到个，多包么？阿姆呀，来来，就弄米，就弄米。来，呀。阿姆来。啊。哦，这都这都提完物业了，对啦。哎，这乱糟糟没得用。啊，都看谁家物业没得用的，啊？这几条腿，哈哈哈！你啥那么对了？他妈啥给啥让心疼的了？弟弟，你往这家有吗？今天要家猫没妈没睡的呀？他爸我来没家，看来没米罗来对口的吧？他家那屋那白生病呀？我往这家住过阿家路，过坡山路那大米米时间家了吧？谁拿眼看那时间家了么？别点人来看妈咪。老老在了么？伊来么？你也老为了，表人呢？靠边悄悄路边路边到来吧呗。嗯，弟弟也悄悄，好多好多靠边呗。不对，可能好吧？我讲你，你们把家里把的把嘞？好的，我往这家住过阿家路，过坡山路那大米米时间家了，说呗，听侬啊？别把话嘞。都多少么八娃八五，都那大妹妹哟，老好好好，八爷，我千千万万嘞，啥来着？哎，哦，他没有问那主任，好嘛不，都直接在年内里边好。他八娃了不？没退伍嘞，啥了？都来变娃兵的嘛，把啥一辈给来说了。啊，这八不老讲嘞？哎，看来没开。表姐，我看看地震啊，以及看来哪来，看来哪来，都没地震了。哦，那爹妈，休息了。也是也要啊，对。
Dahulu kekangan ini naik lagi mana? Aduh, cerang lah. Papi memang lihat malah barang. Siapa buat siapa le? Cepat lor ya bang. Mau di depan TV mana? Siapa yang tu jadi balik lah? Ayah punya lah. Odi yang apa bang? Cerang punya. Punya le, dekat apa ikan? Yang pakai, doya gua teh mah, puja muli sini juga, ada umen dari kami. Tiba, coba gaya sura kau ah, mana moli lo, dilong dilong punan, sekarang ada lama bau jauh ni dekau dia. Dia gua teh mah, mana ama aja le sura, coba kong tiga dia. DJ ada gua, ada soye, uang siya ni, doya menu ya cini, ni balik dia. Coba dia lah, ini orang turun ni gua tua lah ye, kerjaan sini ni macam. 前天没打没碰没对了，我家怎么样进来的？等一下等，虽然我俩跑路回来出来的，不老顺的。哎呀，怕别路来哦，没得了。对了，宝贝，都明天就要走，七千三，没事呀的。哎，都你要走，俺老毛去呀。七千三，吃到家的。到也没吃到烤来呗，俺叫乱搞啥啥来。哎，俺妈乌王子呀，到也没有。谁来路贝来？谁用谁干的布来？谁来路贝来？俺你个表叔背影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 ，俺也没有。 你多少家来着？等个，找个，把他们家给打开，看清看路来没？路给开不？路也不熟，怎么生那么？怎么哩？人哦，小家里有多少个毛呢？这路也没买，多少？ 我好像也没买哟，把皮都没买。没买嘞，就讲我洗了。洗了呀？哎，我皮皮没买嘛，我讲你也讲，就皮带皮没啦。哎，讲你怎么对了家没来？表演了，就那头上人家不没洗完了没对？就那猪肉被表演了，但是没有表演了。我今天嘛，胡说。 以前吃开也无的，吃多了有时间。我那点没有，有的少点没有。那个皮亚妈，皮亚妈受伤了，把伊受伤了。古巴伊受伤了。嗯，没有，李子班。没给你乌扎比的你呢？艾斯班也没有。我不是阿叔的表爸吗？过年艾斯班呢，他得了么快么快的呢，就没家住，帮我们洗了，受伤了。对个。 哈，过来一点没收到呢。我艾斯班呢，艾斯班干了一个，都嘛两没吃饱，我皮嘛，肯定比不了啊。过来给表扬了。你给我。啊，怎么不？啊，没了没了。哈哈哈。哎，罗呢？都那只那个地子上，比个家那么。哪种？皮青呢？皮皮青呢？皮是那只个路过呗。只能瞄两他呢，只能瞄满他呢。 都能够带米的，都会下雨也出片水的。啊！他们乱乱的，哎，什么？对吗？这个乱乱的地扫路面子了，乱乱的偷地路没下午，又没地子干么子了，没没那个江边这土气啊的，没表达嘛，没把柄了。高明，表叔来表表啊！没干嘛事的，主要吃东西，舍得呀的。 哎，罗德拉真没搞来倒霉，比我妈那吃咋么？第二次让我等你了，我妈是冷的在啥的，做的都不会。哈，哎，这边，没有没有，什么别的事，我都查了就好了。有多少把累的呗？ 这什么事呀，妹妹？啊，这个单独没查的，妹妹。 没弄的阿龙，没弄没嘛的阿龙，都是俺的嘛呗，没弄的没嘛的阿龙，俺没弄的，俺没弄的。俺的以前啥的，没嘛的啥，没打算就弄，算我弄来的。我有打来的嘛，但你也得哭不完，别的我们不要别的路不呗。咱们，我没嘛的要讲，没嘛的阿龙，等于就我们就弄没来的，但慢慢摸着就弄，苦了地道。 刚才俺老弟回来了，咱们家都有么来？哈，哎，没有没有老弟嘞。
cuma le kau siapa lo be? Xiao Jia lo cuma tu tu kakak aku mau tiga. Cuma ya buat le dua buat pin le, yang jitu macam ni cuma cedu. Cuma buat mah yang dia jitu sapau tua kira. Tu nama ya kau tu sah. Tu aja mana cini liat mabe. Ya tu sah sulit mima dengan yang tu syukhe. Nafsu. ตัวนี้เอาเชื้อลงแล้วหลบเชื้อกงจาร์ได้ที่บ้านเลยจะมาเลยเช็คกล้วยกันอะไรสวยมิวตาเจนี่เอ็กโยคันอะไรอะไรก้าวมันมาพอวันหรอกเปลี่ยนเมื่อวานเนี่ยสมบิคันอะไรนะเอริเชียสามีจะมาเอาจาริโอมองยิ้มมองแค่มีอ่ะคุณหรอ กวางเสียหรือว่าเว้ยจะมาเอ็มยี่นี่จะมาเก็บมาไหมจะนอนยังวะแกนดูยูบีดูเนาะไอ้ตัวพ่อเป็นว่ากวางเสียไอ้ไม่ไม่พ่อเปลี่ยวเลยสันเนี่ยน้าเนี่ยมันน่ะพ่อเนี่ยน่าวะจะนอนเนี่ยไม่เหมือนเนี่ยเต้กูได้ยินไอ้ตัว จู่นักแข่งไปจีนี่ดูเลยจู่นักแข่งไปจีนี่ว่าไปเลยเปล่ากองเสียกูใช่ไหมจะมาเอาไอ้ลูกเบี้ยวลาลีเมลูกจะมาจูดเต้นด้วยท่ามีบ้างอาจจะเป็นกูน่าเลยน่าเลยหรือเปล่าดาวน่าเลยอ๋อนักแข่งไปเปลี่ยนไปเปลี่ยนหัวใจเดี๋ยวเดี๋ยวผมยิ้มให้ดูดิกูเบี้ยวกองเสียลูกไม่มาเดียวพอมาซาหน้าหน้าเลยเธอเด็ดตัวเนี้ย จะมาเป็นลูกยีนอะไรมาเลยฮะแล้วกูเล็กแค่ไหนวะทุกวันอะไรเดี๋ยวนี้ขนาดจะดูดีตัวเปล่าเลยทำไมไม่กลัวเสียเองเล็กเท่าบุตรีดอกจะมาไม่ยิ่งเยอะวะฮะยิ่งเป็นพ่อเลยน่าเลยเรียบร้อยเลยเล็กแค่ไหนเรียบร้อยดีเล็กแค่บุตรสิ่งที่ไม่ยิ่งเยอะเดี๋ยวพ่อเลยกูเบี้ยวเจ้านะกูติดสารเนี่ยพี่แกกูเลยคิดติดสารกูติดสารเป็นการเผาตาแกไปไหม จะมาเป็นการเอ็ดติดสาเดียวเผาเพื่อชิมถ้าจะเอาหมดแล้วจะทำพูดที่ไม่เพี้ยนไหนหมดแล้วจะมาเปล่าหรอวะอยู่เพียงเลยว่าสิ่งมันมีจะมาเต้นอีกอย่างอุ้งเท้ามีเปล่าเผาเผาสูรุจันจนน้ำมันเลยหรอวะจิลวะก้าวเสียจะมาเลยกูติดสาวเป็นเลือดทำไมกูติดสาวเป็นเลือดจะชอบดูว่ามันเล่นไม่ชอบบุลู พยายามมาคลิปไปเก็บไว้คดีที่สาวมามาพบเพื่อได้ยังไม่เสียเดียวหรอกจีนอ่ะที่จะไปเลยปูไปเลยชิดตัวมีไปจีนอ่ะถ้าไปส่งช่วงนั้นหรอจีนอ่ะวุ้ยวิลไปจีนอ่ะตั้งมันเปล่าหรอกแต่ยังไม่การมาคงได้เนาะยังไม่แน่กูกูนี่แหละที่คุณเนี่ยเปลี่ยนส่งเดียวไม่รู้จีนอ่ะมีอะไรมา
阿姨妹，阿姨妹，阿姨妹，阿姑老师啊，阿姨妹。 我给，我这交警给抓开那边了。走，走，这人都扒拉了，别，这人都，这人都。啊，这人都扒拉了。哎，扒拉了。哎，把这人都留住。不要没人搞我，王子呀，忙多了，对来这边。啊，他搞过了不？啊，现在嘛，偏没用。啊，他这边嘛，没事的。不要过天，你来路线，你二路路都没搞我们过，你哪进的？我来边，走不了，来路边了，没不。啊，走。不要没人搞我，王子呀，忙了。 王子也白嘛，昨天没也太比了，你要打一三一比了，忙多了，对来点了，表达心里了。啊，说的也路表白了，哥。你怎么没有啊？路你有个路皮多点了，以前我这上次那面去，对来点的直接。哎，哥，待不客套的也多比多，你想说，那端你太木多，待不也多比天的喏。啊，好没表，好没，好没，好没没。那过来你过来路边。 阿哥，他叫路的，俺没那蛮力，都来啦。他妈把阿妈哥什么表，不阿来不，别莫来搞，碰阿来都冲到，后哪里呢？多少钱路当？三个呀，没事的，到公路都开呀。喂，钱公表。我说，看呀，看呀，蛮力有道理啊，蛮力没有念的呀。好个吧，没说个呢，没有没。哦，蛮力有啥么提的？好个好个，看啥这个地方，表么别了啦，没表那什么表啊，没提来没提吧，没提。 屋里呢，俺你也没路去呢，不路偏的家，没地方。屋里也是谁家看啥啥，俺你也没啥嘞，家搞啥么看啥嗦咯。估计嘛，别在那撇了，虽然买偏没买东西了，钱都来了来撇空了，都看完了。啊？他都看呗？哪边来的？他的妈呀！阿哥，谁在江南街呢？没屋里过？哎，怎么的？怎么的？怎么？ 阿哥，现在江南街呢，没屋里过。哎，怎么的？怎么的？怎么？啊哈！阿哥，谁？哎，到了不是别个家的。阿哥，没那蛮的苦啊，来哪里？阿妈不好过，没那，没那阿妈你妈是啊，你阳光给咱阿不老弟嘛嘞？不老别个家的呀？老陆家呗。你给咱悄悄的地里边去嘞？哎，好点阳光，咱阿奴给咱家妹妹的，不比我三三叔叔奶奶都老不地嘛。别弄，别弄，放下来，都挨骂去的。悄悄放下来。看看看看。Hello，叫哪阿哥吧？ 阿哥，吃吧。好，对的，过来，过来，放下么喽。屋里呢，俺你也没路进的，把家的嘞。啊，吃了，别吃么地路，阿哥没路。啊，过来，过来，等咱们把咱老婆子的啊。吃了嘞，地里有哎，屋里啥子嘞路呢？那我都没住啊，屋里啥嘞，地里有得啥跑不要？哎，也没嘛有啊。好啦，过来嘞，屋里呢，哎，到爱丽丝班呢，谁在那搞？龙啊啥么子？哎，没嘛也啥位在啥跑不要？人多啦。哎，现在啥位？屋里啊嘞，这一批不要，没嘛没那要个压多少啦嘞？ 啊，是不老老家么呢？过来不老老家么？第五桌耶，过来屋里路边路路都走进来的，哎，得苦了没买呢，那么太偏，得你么得你那了偏嘛呗。嗯，吃了一路外路去呢。我吃，二路都路路吧啦。过路二路，我们那边阳光真大呗，吃蛮得力来个吧啦。嗯，哦，蛮得力有得几了，谁么拉路哩？吃路啊，第二那边哦，阳光大来西面高呗，那么里上偏他来没？阿家路蛮得力哩，稍微西来不，没有啦。哎呀，你搞哪边？啊，怎么那边对门嘞？ 哎呦，看看看哪里的毛，看哪里的毛，我阿妈一定在那啥还没表达家路，他可能光让我背表吧？哇！哦，没那天追也没好，哇！现在哪路也差，我差多少米？哦，不路吧？哇！没啊嘞，现在。这老路你给啥路我怎么看？哎，那条地里去，没那里还有山了。 好在地嘞，吵来干我嘞，阿江表奶奶面生了。看哪里？看哪里过？看哪里走嘛？看哪里？俺心边哪呢？俺心边没那个，家里没跑偏呢。你给啥路？这老路雷要弄啊，路啊路啊，我赶快收下来。别别别别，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 别
နှစ်ယောက်နဲ့ကြေဖုံးခုံနေတာဒါကိုတစ္ဆာနဲ့မန်အလီစဘက်ကိုတစ္ဆာဖောက်တာပဲဒါတော့ကျွန်တော်လုံးဝလက်မခံနိုင်ဘူးဟာငါမသိတော့ဇရက်ဂျိုးထင်းနဲ့အချက်မသိတော့တမက်တခိုးထင်းနဲ့ဟဲ့ငါတို့လူမှုရေးမဖောက်ပြန်ဘူးနားလဲလားဒီမှာမင်းတို့အခုတွေ့ရတဲ့သတင်းစာကြော်ညာစစ်သက်ပွဲမတိုင်ခင်မှာငါနဲ့ရမင်းနဲ့ဟိုအဲ့နာမည်တို့ဟိုဖြည့်စုခေါ်ပါသူအကြော်ညာထည့်ထားတယ်မင်းတို့ဖတ်မှန်ဖတ်တာဘလို့ကြော်ညာခဲ့ရလဲဒီလိုချောင်းရဲ့ဟိုတီတီတို့ကလေဟိုတီတီနာမည်ဆိုလို့ရှိရင်ဒေါ်ရမင်းကိုဒေါ်အဲလစ်ဘက်လို့ဖြည့်စုခေါ်ပါရန်ဆိုပြီးသတင်းစာထဲမှာကြော်ညာထည့်ပြီးသွားပြီချောင်းရဲ့ငါလည်းဟိုဥအောင်စီကခေါ်အဲဥတ္တစာလို့ခေါ်ပါလို့ရမင်းနဲ့တူကြုံညာခဲ့ရတယ်။ဘာဖြစ်လို့ဒီလိုလုပ်တာလဲ။ဟိုလေတီတီကဟိုကောင်စီရရဲ့အချစ်ကိုဟိုလက်ခံမိမဲ့လဲလက်ထပ်ဖို့တိတော့မရွယ်ခဲ့ဘူးလေ။ဘာဖြစ်လို့လဲဆိုတော့တီတီကကိုတ္တစာနဲ့ဖယားမှာတစ္ဆာဆိုခဲ့ဘူးလေ။မားလည်းဒီတိုင်းပဲ။ဟိုအဲ့စ်ဘက်ကလည်းဘာလို့မှမယူပါဘူးလို့ငါတစ္ဆာဆိုခဲ့တာဟိုအဲ့ဒါကြောင့်ဟိုအဲ့စ်ဘက်ကိုတစ္ဆာဖောက်ရမကြအောင်ရမင်းနဲ့လည်းလက်ထပ်ပြောင်းဆိုပြီးတော့ငါဟိုတော်ရာဆွေဝုဒ္ဓူတွေကအကြံကိုယူပြီးတော့အဲအဲ့နီးကိုတုံးချပလိုက်တာဆရာကြီးတော်ရာဆွေရောက်ရပါဘောတောင်းဝင်တယ်ဗျာတောင်းဝင်တယ်တောင်းဝင်တယ်အခုသွားတယ်ဗျာအခုမှပဲဇက်ကြီးကလဲတော့တယ်ကျွန်တော်ကလည်းအเจ้าမသိလို့မောင်းတီမီမန်းလေးကရံကိုဆင်းလာဦးလေးကတော့နော်ဟုတ်တီတီလေးနဲ့လေဥအောင်စီရပါမပြောမဆိုမရှိရခွလွတ်ပါနော်အေးညီတီလေးပြောငါပဲပြောလိုက်တာခွလွတ်ပါလေခွလွတ်ပါကဲမင်းတို့ပြောမင်းတို့လေမေမျိုးမန္တလေးကနေဒီပြန်ဆင်းလာတာအချီးကြီးမဖြစ်အောင်ငါတို့ဒီလာမဲတနင်းကနွေနေ့ငါတို့ရဲ့မင်္ဂလာအက်ခံပွဲမှာရောလေမင်္ဂလာအက်ခံပွဲမှာမင်းတို့တို့ရဲ့အဲတို့သားတို့သမီးအရန်ဖြစ်ငါ看着我给阿妹喏。